မမေဆွေယောဂီဣတော်စင်ပါတို့လေကျေးဇူးတော်ရှင်အေကမဟာပဏိတာမဟုတ်ဆရာတော်ဘုရားကြီးဥပတိတ္တခံဝိတာပိတော်မတော်မဟုတ်မန္တလေးမုံရွာကုဆေရန်ကုန်တောင်သာနေပြီးတော့ဓမ္မရဏီရိတ်တိုက်ကြောက်တိုက်ကြီးများဤအဓိဋ္ဌိနာယကကြောင့်နိုင်ငံတော်မဟာကမ္မထာသကိယဘဟုဇနဟိတာတရာဖြင်းဖြင်းဒီပါတဲ့လေဓမ္မကိကကြောင့်ဓမ္မရဏီဆရာတော်ဘုရားအာညီညာဖျက်ဖျက်ရှ िख ိုးလိုက်ကြပါဦးစုအာသာသာအာသာသာအာသာသာသာယသာဝစီနာမန္နာနာပါရဝနာခတိနာပြေတုဟုကာသာစေခြင်းအကျိုးမှာပထမအ
ဒီမွေကမှမွေချစ်ကမှနော်မွေကမှရှိတဲ့ထုံးစံဖြစ်နေသာသနာ့ကံဤဥပြေသာအယူ၍ဒေါကင်းဆန်းအန်ဒီစလုံးမိသားစုမှာဘာဒီလူတော်ငွေကျပ်၄၀အားဘုံပြုမှကျမ်းမှာလက်ခံပေးပါရန်လို့သားတော်ဖြင့်ကြောက်ရပါသည်အလုံးတိုက်ဆွေရအောင်ဒီကာမုကံဒီကာမုကံစေတနာတိစေတနာတိသစ္စာတေသောသစ္စာတေသောဘောဒိညာတိဘောဒိညာတိဘာတိသောဘာတိသောအဘောပန်တိအဘောပန်တိယပစေတတိThank you.
မီးမတူပြဝင်မတူတော်ဝင်မိသားစုမှမတူလူတော်ဝင်ကြတဲ့သိင်းတွေကိုပြုဖတ်တဲ့ဘာလက်ခံပေးပါရင်ဒေသတော်ပြင်ပြင်ကြပါမိဘနှစ်ပါးအားယေရှုရဲ့တော်စိမ့်မိသားစုအောင်တရီမှာချက်တသိမ့်
ဥစ္စောထောနိုင်အာယေစုရေတော်မြတ်လေးမေတ္တာစုအောင်ချမ်းသာမှာချက်တသိမ်းဥကြောမြင့်တော်ဆောင်းတိမေတ္တာစုအောင်ချမ်းသာမှာချက်တသိမ်းဥဖို့တော်ခေါ်ဥကြောမြွေဝင်သူအားယေစုရေတော်တင်တင်ဝင်မေတ္တာစုကလလူယွာမှာချက်တသိမ်းမိဘများအားယေစုရေဥစ္စာဝင်တခင်တိမေတ္တာစုများမှာချက်ငါးတောင်းဥစ္စောမောင်းတတင်သိမ်းတမိကိုကျော်သူမလလဲစုမေတ္တာစုများတန်တာမှာချက်ငါးတောင်း ဥမ္မမောင်ဝင်းဓမ္မမောင်တင်အောင်မင်္ဂလာမချန်ငါးတောင်းနဲ့နိုင်ကကြီးဥထုံးပါတော့ခွေးတော်အားယေစုရေကိုကျော်သူမမုံမောမင်းစက်သုံးစီရောင်းဝယ်ရေးမိသားစုများမှာချန်ငါးတောင်းဥဝင်းမြင့်အားယေစုရေတော်တမ်းမြင့်မိသားစုအောင်ချမ်းသာမှာချန်ငါးတောင်းနဲ့မမြင့်မြင့်ဝင်းမနွယ်အီအောင်ချမ်းသာမှာချန်ငါးတောင်းတမန်ဓမ္မရန်တိမိသားစုအလိုရှင်၂၆ဦးရဲ့ပေါင်းစုတဲ့ကောင်းမှုမင်္ဂလာအပြင်၄သိန်း၄တောင်းချက်တ
သမီးကြီးဤကဲ့သို့ခန္ဓာစွာဖြုတ်မြောက်ရေးတွင်ပန်းအလှဘောတော်ဖြင့်ဥညင်းဥညွန့်ရွှင်ညီမဒေါ်ဝင်းမေဒေါ်မြန်သွေးမောင်နှမတို့အောင်ချမ်းသာမှလူတန်းမီအတန်ချက်ဆက်ကုသိုလ်ကြောဖြင့်ကိုအေးကိုအေးမေမဇ္ဇာပြုသင်မေတ္တာစုအောင်ချမ်းသာရမှလူတန်းကအခမ်းအနားလှစဉ်ပစ္စည်းများကိုတော့ကိုမင်းမင်းထက်မနွေနွေသိမိသားစုလက်ပံလာရွာမှလူတန်းဆက်ကပူဇော်ကြပြီးနောက်ကစရံကုသိုလ်ကြောဖြင့်ဥက္ကမောင်တင်ဒေါ်ဆန်းအေးမိသားစုအောင်ချမ်းသာမှလူတန်းကယနေ့ယနေ့ရဝေတ္တိမှတရားနာတရားတိုင်းကြောက်လာကြတဲ့ဓမ္မပရိသတ်ပေါင်းသူတော်ကောင်းတို့အားမုံအာဟာရဒါနဖြင့်ကျွေးမွေးအပ်ကံလူတန်းကြတဲ့ကုသိုလ်ကုကောင်းမှုရှင်ကြီးများကတော့လက်စီယုံဝန်တန်းများမိသားစုနဲ့ဟန်ဒီစတိုးဆိုင်အီမှများမိသားစုအဖွဲ့ကနေပြီးတော့မှလူတန်းဆက်ကပူဇော်ချခြင်းဖြစ်ပါတယ်အတက်ကလူရှင်ချင်းများနဲ့တကွာယနေ့ရဝေးအတိတ်မှတရားနာတရားတိုင်းကြောက်လာကြပြီကုန်သောအာလုံသောအမိဘညီကုံမနမဆွေတော်မျိုးတို့ယောဂီသူတော်စင်အာလုံတို့အားဘုန်းကြီးများယေရှုဆာဟောကြားရမည်တရားကတော့နိဒန္နဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန္နဲ့သစ္စာတန်ရုပ်ပါဠိတော်ခန္ဓာဝကတန်ပါဠိတော်နဲ့ဓမ္မတင်ငနေပါဠိတော်ဝိသုဒ္ဓိမေအထက်ကရာနဲ့မဟာတေကမဟာတတိပဋ္ဌံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောတရားမင်းရှိကုန်ထိုက်တဲ့သူတရားတော်ဒီတရားတော်ကြီးကိုမဟာကျမ်းသည်မနာချမ်းကြသည်မည်တရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်တာသဗ္ဗညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီး၏ဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတ္တသုံးချင်းဖြင့်ညီညာဖျားဖျားကရောလိုက်ကြပါအောင်စုနမောAmen.
အလုံးမဲ့လောက်ချင်တဲ့ချက်ထားမြတ်တာတော့ဣရိယာပုတ်ဖြင့်စိတ်ချမ်းသာလို့တိုင်းပြီးဟောကြားလက်တန်တော့တရားဓမ္မများကိုအာယုန်တစ်ပါးစိတ်မသွားပဲဆက်လက်နားယူမှတ်တမ်းနိုင်ကြပါဘူးတို့အလုံးယနေ့ရဝေအတိတိမှာ တရားနာတရားတိုင်းကြောက်လာကြတယ်အလုံးသောအမိဘညီကောင်မောင်နှမဆွေတော်မျိုးတော်ယောဂီသူတော်ဆင်များနဲ့တကွာရပ်ပတ်သူရပ်ပတ်သားမြို့တော်သူမြို့တော်သားနေသူနေသားတိုင်းသူပြည်သားကဘာသူကဘာသားတတ္တဝအနန္တအလုံး ကိုယ်ဤဇမ္မာခြင်းစိတ်ချမ်းသာခြင်းခရယနှလုံးအိမ်ဤကြည်လင်တန်ရှင်းခြင်းနှင့်ပြည့်စုံကြပြီလျှင်ရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူခဲ့သည့်ညတ္တစာဓမ္မဒေသနာများကိုနားလည်နာနိုင်ကြပါစေနားတဲ့အတိုင်းလည်း တိကြပါစေတိရတိုင်းလဲခြင်းကြံကြုတ်ကိုပွားများအားထုတ်ပြီးဤဘဝဤခန္ဓာနှင့်အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်များသူတော်ကောင်းယရနာအရိယာအစစ်ကြီးတွေဖြစ်ကြပါစေလို့သစ္စာဓမ္မဖြင့်ကျေးဇူးမဆက်မီမှာမေတ္တာအာသေတ မေတ္တာဝန္နနာဖြင့်ဖြူစွာမေတ္တာကိုလိုအပ်ပါလေအလုံးကျမ်းမာချမ်းသာသာသနာပြုတော်မူနိုင်ကြပါစေ မေတ္တာအာသေနမေတ္တာဝန္နနာဖြင့်ဖြူစွာမေတ္တာကိုလိုပြီဆိုတော့ သစ္စာဓမ္မဖြင့်ဆက်လက်ပြီးတော့ကျေးဇူးဆရာမှာဖြစ်ပါတယ်အဲ့တော့သစ္စာဓမ္မနဲ့ကျေးဇူးဆက်မယ်ဆိုတော့ဒုအားလုံးသောအမိဘညီကောင်မောင်နှမဆွေတော်မျိုးတော်များအားဘုန်းကြီးများဒီကနေ့ညာကျေးဇူးဆက်ဟောကြားရမယ်တရားအလှူတော်ပေးမယ်တရားနာမည်ကပါတယ်လေ ကြာမင်းရှိခိုးထိုက်တဲ့သူပြောပါရလေကြာမင်းရှိခိုးထိုက်တဲ့သူပါဗျာအဲ့တော့ဒီကြာမင်းရှိခိုးထိုက်တဲ့သူဆိုတဲ့တရားဘယ်ကနေစတင်ပြီးတော့ဖြစ်ပေါ်လာပါလိမ့်မလို့လို့မေးရင်ဘုန်းကြီးတို့ကြာမင်းကြီးဟာဟောနန္ဒဝံဥယျာဉ်ကိုပြောဝန်စာသွားရမယ် အဲ့တော့နန္ဒဝံဥယျာဉ်ကိုသွားရမယ်ဆိုတဲ့အခါကျတော့ဝေဇယနာပြတ်တ်ထက်ကနေပြီးတော့အယ၄မျက်နာအယ၈မျက်နာအယ၁၀မျက်နာကာရဝပြုအဲ့ဒါမာတလိနာသားကတွေ့မြင်တယ်တခါလည်းမဟုတ်ဘူး နန္ဒဝံဥယျာဉ်ကိုသွားမယ်ဆိုတိုင်းဝေဇယနာပြတ်တ်ကနေမစင်ခင်မှာအမြဲတမ်းအမြဲတမ်းကာရဝပြုမာတလိရဲ့ဝန်းနဲ့မှာမေးစရာအချက်လက်ကလေးကရှိတော့မေးလဲမေးခြင်းနဲ့မေးလဲမမေးရင်ဒီလိုလိတ်ခဲတင်းနေနေရင်ကနေပြီးတော့တခါကျတော့ဘလုံးမမအောင်ဤနိုင်တော့အတင်းစကြမယ် အကျွန်တော်သိချင်တာလေမေးပါရစေအာမေးပါမေးဘာများသိချင်လို့တော့ဟိုတခြားတော့မပါဘူးတဲ့ဟိုအတင်းတခြားမင်းကြီးကတဲ့ဟိုဝေဇယနာနန္ဒဝံဥယျာဉ်ကိုသွားကန်ဒီမှာဝေဇယနာပြတ်တ်ချက်ကနေပြီးတော့အယ၄မျက်နာ
အယရှင်းမျက်နှာအယဆယ်မျက်နှာကိုကာရဝပြုပြီးတော့မှရူသေးစွာဥတိုင်အဲ့တော့ကျွန်တော်သိကျင်တာကအယလေးမျက်နှာအယဆယ်မျက်နှာအယရှင်းမျက်နှာပေါ့ဗျာတဲ့အဲ့ဒါအလေးများပြုတာကျွန်တော်လက်ခံတယ်တဲ့ပြီးတော့အထက်ကိုအာယုံပြုပြီးတော့မှဒါကာရဝပြုတယ်ဆိုတာလေကျွန်တော်လက်ခံတယ်တဲ့မြတ်ပြည်မှာအနာဂံမြမကြီးတွေရှိလို့ကိုတဲ့သီလသမားတွေပညာတာလွန်းလို့ကာရဝပြုတာကျွန်တော်လက်ခံတယ်တဲ့ဒါပေမဲ့အတင်တရားမင်းကြီးကတဲ့လူပြည်လူလောကကိုအာယုံပြုပြီးတော့မှကာရဝပြုအလေးမြတ်ပြုရှိခိုးတာအဲ့ဒါကျွန်တော်နားမလည်ဘူးတဲ့ဘာဖြစ်လို့လူပြည်လူလောကကိုကာရဝပြုအလေးမြတ်ပြုရှိခိုးရတာလေအလုံးမေးလိုက်တဲ့အခါမှာတရားမင်းကြီးကဗာပြန်ဖြေလိုက်တယ်ဆိုတော့ယေကဟာတပုံညာကာရကုလဝန္တောဥပါဒကဓမ္မေနပုတ္တံဘောတင်တိတေနမတမိမာတလိမာတလိသီလိုရင်နဲ့မင်းများလျှောက်တာဩမတလိနာတာယေကဟာတာအယာတိထောင်လူတို့ပေါင်း၌ကောင်းဆောင်ရှိသောလူချင်းမင်းများတို့သည်မတလိရဲ့ရထဲရွာထဲမှာရှိကြတဲ့လူသားတွေဟာကွာတဲ့ပုံညကာရကုသိုလ်ကောင်းမှုကိုမပြတ်တမ်းပြုနေတဲ့ပုဂ္ဂိုလ်တွေလောကမှာရှိတယ်။အဲဒီကုသိုလ်ကောင်းမှုမပြတ်တမ်းပြုပြီးတော့မှစိတ်ကောင်းနှလုံးကောင်းထားတဲ့အများအကျိုးရကျိုးရွာကျိုးတိုင်းကျိုးပြည်ကျိုးအမျိုးမာသာတာသနာအကျိုးနဲ့ကောင်းကျိုးပြားပြားကိုစူးစမ်းမရွတ်ပွားများအားထုတ်နေကြတဲ့ပုဂ္ဂိုလ်တွေရှိတယ်တဲ့။အဲ့ဒီပုဂ္ဂိုလ်ကိုငါတရားမင်းကြီးကရှိခိုးတာတဲ့နံပါတ်၁ဘယ်လိုလူကိုတရားမင်းကြီးရှိခိုးတယ်ဆိုတာနံပါတ်၁တရားမပါယေကဟာတာပုံညာကာရပုံညာကာရကုသိုလ်ကောင်းမှုပြုနေတဲ့ပုဂ္ဂိုလ်ကိုဘသူကရှိခိုးလဲသာမန်လူပါပဲ။ဒါနဲ့လူတော်ကောင်းတဲ့တရားမင်းရှိခိုးထိုက်တဲ့ပုဂ္ဂိုလ်ဖြစ်ချင်တဲ့ဆိုရင်နမတေဘာလို့ရမလဲကုသိုလ်ကောင်းမှုများများပြုပြောပါလေကုသိုလ်ကောင်းမှုများများပြုပါပါအဘိဓရိတကလျာဏေပပန်စိတ်တံနေဝရယေဒန္တေမြုကရတောပုံညာပပသမေရမတိမနောအဲ့တော့တို့အားလုံးတော်ပါလို့နမတေတရားမင်းရှိခိုးတိုက်တဲ့သူဆိုတာကဘယ်လိုပုဂ္ဂိုလ်ကိုရှိခိုးတယ်လဲလို့မေးရင်ကိုယ်တော်ကောင်းမှုများများပြုတဲ့ပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်လဲကိုယ်တော်ကောင်းမှုများများပြုတဲ့ပုဂ္ဂိုလ်ပါဗျာအဲ့ဒါကိုယ်တော်ကောင်းမှုပြုတယ်ဆိုတာဘုံဘုံတို့အာလောကတို့ညီကိုမန္တမဆွေတော်မြတ်တော်များသားတို့သမီးတို့အဲ့ဒါကိုယ်တော်ကောင်းမှုပြုတယ်ဆိုတာကလှူနိုင်မှတန်းနိုင်မှပိတ်နိုင်မှကန်းနိုင်မှဒါကိုယ်တော်ကောင်းမှုပြုတယ်လို့ဒီလိုတစ်ထိတ်ကျငွေကုံမရတဲ့ကုသိုလ်ရှိသလိုငွေမကုံမရတဲ့ကုသိုလ်တွေလည်းအများကြီးရှိပါဥမာဆိုကြတော့ရုပ်ဆွာအစုံတွိုင်းလာရင်ကလမ်းမှာစုကတ်ကလေးတွေဂဲလေးတွေတွေ့တယ်။ဩဒီစုကတ်တွေနဲ့လမ်းသွားလမ်းလာတွေနဲ့ညှိစွန်းသွားရင်ဝေဒနာတွေဒုက္ခဝေဒနာတွေတွေ့လိမ့်မယ်။စိတ်ကောင်းနှလုံးကောင်းလေးတားတော့မှအဲ့ဒီစုကတ်ကလေးကလမ်းသွားလမ်းလာများဒီစူးစူးချင်းအန္တရာယ်မှကင်းဝေးကြပါစေ။လူရခရီးပတ်နံကိုချောချောမုံမွင့်သွားနိုင်ကြပါစေဆိုတဲ့စေနာမေတ္တာနဲ့အဲ့ဒီစုကတ်ကိုလမ်းပေးကလေးကိုတော်ရလွတ်ရလေးကိုချပေးလိုက်ခြင်းအပြင်ဟောနေရင်တိုင်ရင်နဲ့ဒီစမ်းရောက်ပြီလို့ငွေမကုံမဲနဲ့ရတယ်ကုသိုလ်တော်ပါရင်လားဟဲ့တိုင်ငွေမကုံမဲရတယ်ကုသိုလ်တမ်းမမအောင်မင်းနဲ့ဓမ္မိကဥပဒကလို့ရသွားတဲ့ကုသိုလ်ဟာဒီလိုကုသိုလ်မျိုးပဲဗျာမာဃလူလင်တို့ရသွားတဲ့ကုသိုလ်ဟာဒီလိုကုသိုလ်မျိုးပဲမာဃလူလင်တို့အဖွဲစည်းကြီးဆိုတာကအဲ့ဒီလမ်းကိုတခါတည်းပြုပြင်တာတွေလမ်းကိုပြင်ဆင်တာတွေမောမန်တာတွေလမ်းကိုတန်ရှင်းတရားအောင်ပြုပြင်တာတွေရေမြောင်းချောင်းချောင်းတွေပြုပြင်ပေးတာတွေဒရားတွေတိဆောက်ပေးတာတွေ
အဲ့ဒီလုပ်ငန်းအားလုံးကကြားမင်းရှိကိုတိုက်တဲ့လုပ်ငန်းတွေဘယ်သူရှိကိုတိုက်တဲ့လုပ်ငန်းတွေလဲကြားမင်းရှိကိုတိုက်တဲ့လုပ်ငန်းတွေအဲ့ငွေမကုန်မဲ့ရတဲ့ကုသိုလ်ဘာကုသိုလ်လဲငွေမကုန်မဲ့ရတဲ့ကုသိုလ်ပါဗျာဧကဟာတာပုံညာကရာကုလာဝန္တောဥပဒကကုလာဝန္တောဥပဒကအမျိုးဘာသာသာသနာကိုထိမ့်သိမ့်ကဝယ်ဆောင်ရှောက်နေတဲ့ပုဂ္ဂိုလ်အားငါကကြာမင်းကြီးရှိခိုးတယ်ဒီကြမှာပါနမတင်ပုံညာကရာကုသိုလ်ကောင်းမှုမပြတ်တမ်းပြုနေတဲ့ပုဂ္ဂိုလ်ကိုဘယ်သူရှိခိုးလဲငါမရှိခိုးပါဗျာကုလာဝန္တောဥပဒကဥပါဒကဂုံကြီးထိုက်စွာနဲ့တရဏဂုံသုံးပါတိကိမ့်ပြီးတော့အမျိုးပါလာသာသနာကိုထိမ့်သိမ့်ကာွယ်စောင့်ရှောက်နေတဲ့ပုဂ္ဂိုလ်ကိုငါကကြာမင်းကြီးရှိခိုးတယ်တရဏဂုံတည်နေတဲ့ပုဂ္ဂိုလ်တွေကိုဘသူကရှိခိုးဘာဖြစ်တရဏဂုံပြည့်စည်နေတဲ့ပုဂ္ဂိုလ်ကကြာမင်းမရှိခိုးဘူးရှင်းပါရှင်းလားတရဏဂုံပြည့်စည်နေတဲ့ပုဂ္ဂိုလ်ကဘသူတွေတရဏဂုံပြည့်စည်နေတယ်ပြန်ကြည့်လားဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိရုပ်နှုတ်ပြကဘလိုပင်ဆိုပင်ဆိုညာတော်လည်းပဲအိမ်မမဓာတ်တွေနတ်တွေချက်တွေကွန်ရင်ဥတီဘလက်ချမိစံဘာဟာရီကရစ္စနာဘုရမေတ္တရာသုံးသပ်ကုန်မေရှုချက်ကိုခတ်နေအောင်တင်ပြီးကိုယ်ပွယ်ထားတာတွေလည်းအများကြီးရှိလားရှိအဲ့ဒီပုဂ္ဂိုလ်မျိုးကိုတရားမင်းကြီးရှင်းမခိုးဘူးတော်တော့တရားပွဲမကလို့ပြားရည်ပွဲပဲတင်တယ်မလားဟာငါပြောသည်တွေအုံးသည်တွေအာတကားတဲ့အလံနေတဲ့တကားစိုက်ပြီးတော့မှတရားပွဲဆိုလားပါဆိုလားတင်တာလည်းမရှိလားရှိလားဘာပွဲတိုက်တာတွေတိုက်တဲ့ပွဲတွေတင်တရဏဂုံပြည့်စည်နေတဲ့ပုဂ္ဂိုလ်တရားမင်းကြီးအာယုံကမပြေပါအဲ့ဒီပုဂ္ဂိုလ်ကဘောပါလားဟာဒီတရားမင်းရှိခိုးတိုက်တဲ့သူဆိုတာဘယ်လိုလူမျိုးကိုတရားမင်းရှိခိုးတယ်လဲတရဏဂုံတီးပြီးတော့မှဥပါဒကဂုံကြီးတိုက်တဲ့သူဘာဂုံကြီးတိုက်တဲ့သူဥပါဒကဂုံကြီးတိုက်တဲ့ပုဂ္ဂိုလ်ကိုဘယ်သူကရှိခိုးလဲတရားမင်းရှိခိုးပါဘုရားဥပါဒကဂုံကြီးတိုက်တဲ့ပုဂ္ဂိုလ်ကနမတဲ့တရဏဂုံခိုင်မာတဲ့နမတဲ့ဘာလဲအဲ့မှာသရဏဂုံမြဲတယ်ဗောဗျာနမနဲ့ကံနဲ့ကံရဲ့အကျိုးကိုယုံကြည်တယ်နမနဲ့ဗာလဲဟဲ့အခုကံနဲ့ကံရဲ့အကျိုးကိုယုံကြည်တဲ့ကမ္မတတနဉာဏ်ကိုကအာနေတယ်ကမ္မတတနသမာဓိဋ္ဌိအာနေတယ်ဘုန်းကြီးတို့ခဏခဏအခြေစုဆက်တယ်ခေဦးနဲ့ဓမ္မရံဒီဓမ္မရံဒီခေဦးဆိုတာကဒဇိမ့်မုံတကက်ဆွေရင်မျိုးရင်မိသားစုတွေဟုတ်မလားဟဲ့အမြဲတမ်းဘုန်းကြီးတို့ကအခြေစုဆက်တယ်အမြဲတမ်းညရအမြဲတမ်းဘာဖြစ်လို့လဲဆိုတော့အာလုံးတူတော်ကောင်းတို့အောင်မြင်တဲ့တိုးတက်တဲ့ကြီးပွားတဲ့ဆိုတာအလိုလိုဖြစ်တာလားအကြောင်းတရားကြောင့်ဘုဆုတ်ပံအောင်မြင်ခြင်းရဲ့အကြောင်းတရား၃ပါးဘုဆုတ်ပံအောင်မြင်ခြင်းအကြောင်းတရားဘယ်နှပါး၃ပါးပါဘုရား၃ပါးကဘာတွေလဲကံဉာဏ်ဝိရိယပြောပါလေကံဉာဏ်ဝိရိယဒီဘုဆုတ်ပံစီးပွားရေးအောင်မြင်ခြင်းရဲ့အကြောင်းတရားကံဆိုတဲ့နေရာမှာအတိတ်ကကံကုသိုလ်အကုသိုလ်ပစ္စုပန်ကံဟောကာယကံဝစီကံမနောကံကုသိုလ်အကုသိုလ်အကုန်ပါတယ်လို့မှန်ရမယ်နော်ကံဆိုတာအလောက်ကံဆိုတာဘာလဲအလောက်ပါဗျာအလောက်ကောင်းရင်အလောက်မကောင်းရင်အလောက်ကြီးရင်အလောက်မကြီးရင်အလောက်ရှင်းရင်အလောက်မရှင်းရင်ရုပ်တို့ကံဆိုခြင်းသလားကံကောင်းခြင်းကံကောင်းခြင်းရဲ့အလောက်ကောင်းကောင်းလို့ကံကောင်းခြင်းရဲ့အောင်မြင်တိုးတက်ခြင်းရဲ့ကိုလုံးတဲ့အလောက်ကိုကျွမ်းကျွမ်းကျင်ကျင်လိမ့်လိမ့်မှမှအရင်ဆုံးအလုံးနဲ့ပတ်သက်တဲ့မိပညာကိုအရင်ကျွမ်းကျင်အောင်ကြိုးစားပါကိုအလောက်ကြောင့်ကိုအရင်လေ့လာပါပြီးရင်အဲ့ဒီအလောက်ကိုပျော်ပျော်ကြီးလုပ်ပါအဲ့ဒီအလောက်ကဘာလဲလဲအဲ့ဒီအလုံးလုံးနေတဲ့ကြောင့်ဘယ်လိုလောကရနဲ့တွေ့တွေ့စိတ်ဓာတ်ခိုင်မာပါစေ။ကြိုက်တဲ့လောကရနဲ့တွေ့ဆန်းနင်လားဟဲ့လောကရ။အဲ့ဒီလောကရကိုပြုံးပြုံးလေးနဲ့ရင်ဆိုင်ပြီးတော့မှကိုယ်သွားရမယ့်လမ်းကြောင်းရဲရဲကြီးလျှောက်လမ်းပါ။ဟုတ်မလား။ပြီးတော့ဘယ်အလုပ်ကိုလုပ်လို့ဝိမာန်တတိပတ်ဝိမာန်တတိပတ်ဆိုတာဤပညာကျွမ်းကျင်ရမယ်။
ဘာကြမ်းကြရမလဲဣရိယတရားပါဗျာစံဒိဋ္ဌိပတ်မအောင်ကိုအောင်ရမယ်နံပါတ်1ရွယ်ချက်စံဒိဋ္ဌိပတ်ဝရိယတိပတ်ဝရိယရှိရမယ်ကြိုးစားရမယ်ဟုတ်မလားဟုတ်ပါဗျာဝရိယတိပတ်နောက်ပြီးတော့စိတ်ဒိဋ္ဌိပတ်စိတ်ဓာတ်ခိုင်မာရဘာခိုင်မာရမလဲဣရိယတရားပါဗျာဝိမန်ဒိဋ္ဌိပတ်นี้ปัญญาจ้วงจิญญาบาจ้วงเนี่ยมั้ยมีปัญญาจ้วงเนี่ยมาครับอะลุเทคโนโลยีဆိုတော့นี้ปัญญาจ้วงจิญญาอ่องเห็นมุဆိုတာไม่อยากได้มั้ยล่ะอยากมั้ยล่ะครับอ่องเห็นมุอาจารย์เตยมานะบาครับไอ้อาจารย์เตย4บาเนี่ยดัดติณัตติจักรีป่ะล่ะครับครับกวนอุติวาลัจฉมิไซมาบาฮาริคริสต์นาบรมมหินทราป่ะล่ะครับครับอะมิมิเนี่ยอาจารย์เองโปเปื้อนมาอาจารย์เองไม่หอดตาเลยตั้วไปแล้วมาอายุอยู่อาโกไล่เลยဆိုတော့ล่ะอายุมันล่ะอายุมาอายุมาครับเอออาจารย์ยิ้มหมู่เปไล่ตาอหิทุกขะทิฏฐิบาเรดิอหิมาทิฏฐิครับอาจารย์อาลุตรกองโตตะจาเมศิกูไถ่แต่ปกปู่ผิดชี้เยกันเนกันเยอโจบิกโกยงจียามกอตุฮาลิกะมิงกลิกะโกไม่ยงจีကောတုဟာလိကမင်္ဂလိကဆိုဘယ်ဟာပြောတယ်လဲရဲ့ရာစာပြတ္တရာဘာလဲရဲ့ရာစာပြတ္တရာပါဗျာအဲ့ဒီရဲ့ရာစာပြတ္တရာဆိုတာကဘုန်းကြီးတို့ဇမနာအယူကနေစဉ်သက်လာကြရဲ့ရာစာသည်ကောင်းတဲ့နေပြတ္တရာသည်မကောင်းတဲ့နေပြောပြောရဲ့ရာစာသည်ကောင်းတဲ့နေပါဗျာပြတ္တရာသည်ကောင်းသောနေ့နဲ့မကောင်းသောနေ့ကိုရဲ့ရစာပြတ်တရားနဲ့ခွဲတာဒီယမနဝါဒဘာဝါဒယမနဝါဒပါဗျာတားတို့သမီးတို့အမေတို့ဘေတို့သူတော်ကောင်းတို့ဘယ်ဘာသာဝင်တော့ဟုတ်ပါဘူးဗျာဟဲ့ဘုရားဘာသာဝင်ဆိုဘု து อยู่อยู่ရမယ်ရဲ့ရဲ့ပြောဘု து อยู่อยู่ရမလဲဘုရားကဘာပြောတယ်ဒုနကတံသုမင်္ဂလံသုဘဘတံသုဟောတိတံဒုက္ကမနာသမောဟတ္တသာသူယိကံမြမအစာရိတုပရကိဏံကာယကမ္မဝါစာကမ္မံပရကိဏံပရကိဏံမနောကမ္မံပဏိတိတိပရကိဏေပရကိဏံဤကတဝနာလဗန္တတိပရကိဏေတေအဒါလတ္တသူကိတာဝရလဗုဒ္ဓသန္တေအာရောဂသူကိတာဟောတသဟလဗေညာတိပိအရိဘုဗ္ဗနာသုံးမှာဗာပြောတယ်လေตุนะขัตตังตุมิงกัลลังตุบะบาตันตุโหติตังพระยาပြောတဲ့စကားကကောင်းတာလုပ်တဲ့နေ့ကောင်းတဲ့နေ့ဟဲ့ဗာလဲလဲကောင်းတာလုပ်တဲ့နေ့ကောင်းတဲ့နေ့ပါဗျာကောင်းတာလုပ်တဲ့ကကုသိုလ်ပေါ့ဗျာကုသိုလ်လုပ်တဲ့နေ့ကောင်းတဲ့နေ့အာကုသိုလ်လုပ်တဲ့နေ့ကောင်းတဲ့နေ့ပါဗျာဒါဖြင့်မြတ်စွာဘုရားကကောင်းသောနေ့နဲ့မကောင်းသောနေ့ကိုကုသိုလ်လုပ်တဲ့နေ့သည်ကောင်းတဲ့နေ့အာကုသိုလ်လုပ်တဲ့နေ့သည်စိတ်ကောင်းနှလုံးကောင်းရှိသောနေ့သည်စိတ်ကောင်းနှလုံးကောင်းမရှိသောနေ့သည်ဒါဖြင့်ဘုရားရှင်ကိုယ်တော်မြတ်ကြီးကကောင်းသောနေ့နဲ့မကောင်းသောနေ့ကိုကုသိုလ်အာကုသိုလ်နဲ့ခွဲတယ်ဟုတ်ပြီနော်ယမနဘာသာကတော့ရဲ့ရစာပြတ်တရာနဲ့ခွဲမှန်မှန်လိမ်ဖို့ပြင်တာဒေါသရာကလည်းမှန်မှန်လိမ်ဖို့ပြင်တာဒေါသရာကောင်းတဲ့ကောင်းသောနေ့နဲ့မကောင်းသောနေ့ကိုလက်ခံတဲ့အခါလက်တွေ့မြေပြင်ပြုံးမြေပြင်မှာလက်တွေ့အတုံးချတဲ့အခါဖယားအယူကိုယူသလားဗေမနာအယူကိုယူသလားပြမယ်ပြမယ်ပြမယ်ဟမ်ယမနာအယူကိုယူတာမြတ်စွာဘုရားကကောင်းတာလုပ်တဲ့နေ့ကောင်းတယ်ပါဗျာမကောင်းတာလုပ်တဲ့နေ့ကောင်းတယ်ပါဗျာဒါပဲယောဂီလေအဲ့တော့ကုသိုလ်အာကုသိုလ်နဲ့ခွဲပြောတယ်ဟုတ်ယမနာအယူကတော့အာရေရာသာသည်ကောင်းတော်နေ့ရေရာသာသည်ကောင်းတယ်ပါဗျာပြရာသည်အဲ့တော့ခရီးတစ်ခုထွက်တော့ဗန်နဲ့ရွေးထွက်တယ်ဘာလို့ရဲ့တိုင်းရွေးထွက်လဲ။အောင်းကောင်းတဲ့နေမလို့။အန်ရကင်းတဲ့ဘေးရှိနေတဲ့သဘုံသမျှဘေးကကင်းတယ်ပေါ့။ဟုတ်လားဟဲ့
โอ้ตอนแรกตะบงตะเญนี่กันเลยပြောเลยเฮ้กองแม่เยยาซาถั่วตายยันตระมรณะมาเยรี่สิทธิ์ตะเนี่ยโดยเป็นอันเดียมาเก็บเบมชื่อขึ้นมาตรุละอยู่จริงๆเลยอะแล้วตรุละแลเบนี่ถั่วตายตรุละแลเบนี่ยุยถั่วบ้าอนาคตติอำนาจกดติด้วยล่ะเว้ยนะเยยาซาหาไม่ก้องต้องนี่ล่ะก้องต้องนี่ครับเยยาซานี่ตันตยาตีซาอยู่บลุนี่ครับก้องต้องนี่บาโซฉุไล่เลยฉุเลยฉินแต่อเมียวกาครับยะตระนี่มาทะแหนซาอยู่บลุนี่ครับยักษ์ร้านนี่บาโซชูได้อเมียวกาครับเยยาซายักษ์ร้านเนี่ยส่ายล่ะใช่ครับเนี่ยเอามาเลยเยยาเจ้าตัวดีๆเยยาซายักษ์ร้านอยู่ยากอมอฮะอายุอซวยก็จีล้นเนี่ยเบยตาเนี่ยลีกาไม่ถูกอะไรเนี่ยเบยตาเนี่ยไต่ไม่ถูกอะไรเนี่ยเบยตาเนี่ยยะมาไม่รู้อะไรเนี่ยเบยตาเนี่ยทุบไม่ซวยอะไรเนี่ยเบยตาเนี่ยบ่ไม่ผิดอะไรเนี่ยลูกกูชุบนะโธกะตาเบยตาญาตายุ้ยล่ะตะยุกะอเมกะหลั่นดูกုံยอหึเอ้าโดญมาริมวยล่ะแล้วไม่เปียวเนอดิเปไม่ရှိတဲ့อายุอซวยတွေကလည်းသိအားကြီးနေတယ်ဟုတ်ကောင်းရဲ့လားပါပါဘာကြောင့်ပြောပြလို့ရေကောင်းတာလုတ်တဲ့နေပါပါဘာကြောင့်မကောင်းတာလုတ်တဲ့နေပါပါဘာကြောင့်ဒါဖြင့်တို့ဟာဘယ်ဘာသာဝင်နေလဲဘာသာဝင်ပါဗျာဒါဗုဒ္ဓဘာသာဝင်ဆိုဘုသူ့ယူရရဘာသာဝင်ပါဗျာဒါကြောင့်ဘုရားရှင်ကိုရောင်မြတ်ကြီးကကောတုဟလိကမင်္ဂလိကကိုအယုံကြည်မရှိဘူးအဲ့တော့ကောတုဟလိကရေရဆံပြတ်တရားကအဓိကမဟုတ်ဘူးကောင်းတာလုတ်တဲ့နေပါပါဘုရားကောင်းတာလုတ်တဲ့နေပါပါဘုရားအဲ့တော့မက်ခတ်တွေကတာယာတွေကဘိန်းတွေကဆွဆွကိုခတ်နေတာပဲဟုတ်မလားဟာခီးတကူတော့နှကားကဘာဖြစ်လို့ညာဖြစ်လို့အမိထောင်တာနဲ့နှကားမောက်တဲ့တာနဲ့ဟာတကားနဲ့နှကိအားနဲ့တကားကတောင်ပတ်လို့အမိကခွေရတာနဲ့တောင်ပတ်ရင်းရတာနဲ့ဒီလိုခွေနေရတာနဲ့ဆွဆွကိုခတ်နေတာပဲဟမ်ဒီအယူတွေနဲ့မွဲနေတာလည်းအများကြီးမရှိလားရှိသလားဟဲ့။စဉ်းစားလို့အဲ့ဒါတွေကပါလေတော့ကောတုဟာလိကမင်္ဂလိကလို့ခေါ်ရတယ်။အဲ့တော့အာလုံးပရိတာအောင်မြင်တိုးတက်ကြီးဝါခြင်းအတ္တဟိအတ္တနောနာတောကိနာထောပရောတိယအတ္တနာဟိတုတံတေနာနာတံလဘတိဒုံလဘံကိုသာလင်ကိုဘွားရဲ့ပဲကိုင်းကိုယ်တားလင်ကိုယ်ဘွားရဲ့မရှိသစာကိုယ်တားလင်ကိုယ်ဘွားရဲ့လမ်းပြကျဲတဲ့အရာရာကိုယ်ပိုင်ညာရှိဖို့တော့မလုံလားလို့သလားရဲ့ဟုတ်ပါဗျာဒါကြောင့်မလို့ကောတိဟာလိကမင်္ဂလိကကိုအယုံကြည်ရှိဘူးတဲ့ဒါကြောင့်မလို့တိဥပဒကဂုံရီတိုက်တဲ့ပုဂ္ဂိုလ်ဒီကံတရဏဂုံတောင်းပါတန့်ရှင်းတယ်နမနဲ့ကံနဲ့ကံရဲ့အကျိုးဘက်ကိုယုံကြည်တယ်နမတော့ကောတုဟလိကမင်္ဂလိကကိုမယုံကြည်ဘူးနံပါတ်၄နံပါတ်၄ကအာဇီဝပါရိတုတ်တိသီလမြဲတယ်တဲ့နံပါတ်၄ကဘာလဲအာဇီဝအာဇီဝပါရိတုတ်တိသီလမြဲတယ်ဘယ်လောက်ပဲကြီးပွားချမ်းသာပါစေတော့ဆိုလိုချင်တာကတာသက်လိုင်စင်နဲ့ဘယ်တော့မှစီးပွားမရှာဘူးတို့ဒါလေးလက်နဲ့ခဲရမီးကြောက်တည်ရောက်ဝဲပေါက်ကားပြတော့ဘယ်တော့မှစီဝါမရှာဘူးသူများမိသားစုသူများသားသမီးပျက်စီးနိုင်တဲ့ဘဲမင်းကစော်ယာမဆေးကြောက်စိတ်ကြွစင်ပြဒါလေးရောက်ဝဲပေါက်ကားပြတော့ဘယ်တော့မှစီဝါမရှာဘူးအစိတ်စသည်အပြင်ဓမ္မလေးကိုသိစေနိုင်သောအစိတ်ပိုက်ကွန်စသည်အပြင်ဒီအရာဝတ္ထုနဲ့ဘယ်တော့မှစီဝါမရှာဘူးသူများဘဝပျက်စီးရပျက်စီးကြောင်းသူများရဲ့စီးစင်ဥစ္စာပျက်စီးရပျက်စီးကြောင်းသူများရဲ့ယာရုအနာပျက်စီးရပျက်စီးကြောင်းကိုကြံဖန်ပြီးတော့မှဘယ်တော့မှစီးဝါမရှာဘူးဥပဒကဂုံကြီးထိုက်တဲ့ပုဂ္ဂိုလ်ဒီရှာဖို့မျက်ပေါက်ချင်ပောက်သွားမစေငပိရေတို့ဆရာကိုပြုံးပြုံးနဲ့စားလိုက်မယ်မတမာမှုနဲ့ဝတ်သားကိုလှမ်းမမြော်ဘူးကြည်ညာအဲ့ဒါဥပဒကဂုံကြီးထိုက်တဲ့ပုဂ္ဂိုလ်
ရှင်ဝါရှင်ရလားရှင်ပါရဲ့အဲဒီပုပ်ကုတ်မျိုးကိုဘသူကရှစ်ခိုးတာတရားရှင်ခိုးပါဗျာဒါကြောင့်မလို့ရေကဟာတာပုံညာကာရာကုလာဝန္တောဥပါတကတဲ့ဒါကလေတောင်းတူဦးကြီးများတရားမင်းကြီးနေတိုင်းရှစ်ခိုးထိုက်တဲ့သူတွေဗျာဟုတ်မလားရေဘာဖြစ်လို့လဲဆိုတော့ဓမ္မိယလတ္တကောင်းရောကောင်းဝဲဒီနဲ့ရှာဘွေကျွေးမွေးပြုစုဆောင်ရှောင်းနေတာဓမ္မေနဗုဒ္ဓံဘောတံတိဓမ္မေနဗုဒ္ဓံဘောတံတိမိမိရဲ့ဇနီးမယသမီးသားနဲ့မိဘတပြာကိုဓမ္မေနတရားသဖြင့်ရှာဘွေကျွေးမွေးပြုစုဆောင်ရှောင်းနေတဲ့အိမ်တော်ဦးစီးပုဂ္ဂိုလ်ကြီးတွေကိုငါတရားမင်းကြီးရှိခိုးတယ်သာသမီးကိုပြုစုစောင့်ရှောက်ယူရနေတဲ့အမိကောင်အဖကောင်အိမ်တော်ဦးစီးကောင်တွေကိုဘသူကရှိခိုးတယ်ဗျာဓမ္မေနဗုဒ္ဓံဘောတံတိအမိကိုတော့ကျေးဇူးဆက်တယ်အမိစေဖို့အဖေစေဖို့ဆိုတော့မတော်မတရားရှာပွေရုံးကန်လို့ရရှိလာတဲ့ပစ္စည်းဥစ္စာတွေနဲ့မိဘကိုကျွေးမွေးခြင်းပြုစုခြင်းဟာမိဘရဲ့ကြောကိုသတ်ပြီးအစိတ်ကျွေးနေတာနဲ့အတူတူပဲဘယ်တော့မှကိုယ်မိဘကိုအစိတ်မကျွေးမိပါစေနဲ့အစိတ်ဆိုတာယောဂရေဘဂတိယုတ်ပါတာကိုအစိတ်တင့်စေတဲ့အရာတစ်ခုလည်းကိုပြောတာမဟုတ်ဘူးမတော်မတရားရှာပွေရုံးကံပြီးရရှိလာတဲ့ဖြစ်စီဥစ္စာတွေနဲ့မိဘကိုပြုစုစောင့်ရှောက်နေတာဟာမိဘရဲ့ကြောကိုသတ်ပြီးတော့ဘာကျွေးနေတာအစိတ်ကျင်းလာမိဘတွေကိုယ်တိုင်ကလည်းပဲကိုသားသမီးကိုကိုရှာပွေပြုစုတဲ့အခါမှာတရားတော်နည်းနဲ့ရရလားမတရားတော်နည်းနဲ့ရရလားရှာပွေသုံးသတ်တတ်ဖို့မလိုလားလိုသလားရေဘုန်းကြီးတို့တိရိလင်္ကာနိုင်ငံမှာတိရိလင်္ကာနိုင်ငံမှာသာမိနှစ်ယောက်ရှိတယ်အဖေဖြစ်တဲ့လူကငငယ်တက်ကဆုံးသွားရှာအမေတစ်ခုသားတစ်ခုဘဝနဲ့ဒီလိုနေရနေရတော့သားလေးကငငယ်တက်ကလက်ဆော့တက်တက်ဝါဒရာလေးပါတယ်မူလာရန်ကလေးကကြောင်းသွားတယ်အမေကတာဒါပိရန်ဒါခဲရန်ဒါစာအုပ်အလုံးစီတော့ထည့်ပေးဟာညနေကျောင်းကပြန်လာပြီလို့ကလေးကလက်ဆော့တတ်တဲ့အခါကျတော့ခဲရန်တစ်ချောင်းကနေနှစ်ချောင်းဖြစ်လာတယ်စာအုပ်တအုပ်ကနေနှစ်အုပ်ဖြစ်လာတယ်ပိရန်တစ်ချောင်းကနေနှစ်ချောင်းဖြစ်လာတယ်ဒီအမေတိတယ်မြင်တယ်ပြောပါလားတာမင်းမင်းမနဲ့ကတာကိုခဲရန်တစ်ချောင်းပဲထည့်ပေးတယ်နော်ဟုတ်တာဒီခဲရံနှစ်ချောင်းပြလာပြီတာဒီခဲရံဘယ်ကရတယ်မမေမမပြောစမ်းဒီစာဟုတ်ပို့လာပြီဒီပေရန်ပို့လာပြီတာလေးဘယ်ကရမမေမကြိုက်ဘူးနော်သူများပစ္စည်းဥစ္စာကိုမတော်မတရားမြင်နေမမေမကြိုက်ဘူးနော်ပြောပါလားဆိုပါလားမဆုံးပါဘူးငါမဝယ်ပေးရရင်ပြီးရောတတ်တာတယ်ဆိုတော့ကလေးဒီတိုင်းပြစ်တာတယ်ကလေးကဘာဖြစ်လာလဲအရွယ်ကငယ်လာတာမဟုတ်ဘူးတငွေတငွေတရိပ်ရိပ်နဲ့ကလေးကအရွယ်ရောက်လာပြီ။ငယ်စဉ်ကာလကမိဘတို့တတ်မှတ်တဲ့စင်စစ်ကရန်သူတဲ့ညံရှိသူမို့လူတဲ့ပွဲကြောက်ပေါင်းပြီးခင်တာပင်တောင်းဆယ်ပြလွတ်လက်ပင်ဖြည့်ရှိနဲ့ပုံမူနီအော်အော်ရိုက်ပြိုင်နဲ့တူစွာမှတ်တာသူတော်ကောင်းတို့တားသမီးကိုငယ်စဉ်တောင်းကြီးကလေးဘွားကလေးကလိမ္မာအောင်ရင်ကျအောင်တိမ်မွေးအောင်နုညံ့စရိတပညာတွေခိုင်မအောင်တင်ကြားမပေးတဲ့မိဘဟာတာသမီးရဲ့ယံသူတာသမီးရဲ့ဗာရတဲ့ယံသူပါဗျာဒါပေမဲ့တို့သူတော်ကောင်းတွေကလေတာသမီးနဲ့ပတ်သက်ရင်ယံသူဖြစ်ချင်သလားမိတ်ဆွေဖြစ်ချင်သလားမိတ်ဆွေဖြစ်ချင်ပါလေခင်ဗျာမှားမှာဆိုလို့ကူးရှိပြီလားယံသူဖြစ်ချင်သလားမိတ်ဆွေဖြစ်ချင်လားဟဲ့ဟိုပြောလိုက်တော့မိတ်ဆွေဖြစ်ချင်တာအကြည့်ပဲဟမ်အေးမိတ်ဆွေဖြစ်ချင်ရင်ကလေးတွေကိုစာရိတ္တပညာကောက်အောင်ငင်းငယ်တဲ့ကတုံတေဆုံးမဩဝါဒပေးချဖို့တော့မလုပ်လားလို့သလားလို့ပါဗျာလို့တယ်ယဟန်တန်ဃာရည်နဲ့ဖယားကြောင့်ငင်းနဲ့နိစ္စအောင်ပြီးတော့ရင်ချင်းလေးမှာဓမ္မကဒီကနေ့ခိရဲ့တောင်းဆိုချက်အရအာဓမ္မစကုဓမ္မတဏ္ဍီပြီးတော့ဘုဒ္ဓမြမန္တနဆက်ဗုဒ္ဓဘာသာရင်ချင်းလေးမှာဘိုးအွဲကလည်းစီမံခန့်ခတ်တာပြီးတဲ့အားရည်ကျဲလေမှာဓမ္မသင်္ဍန်တွေလူငယ်အထုတရားစကန်တွေဘုရားတို့မကြမ်းမှာဆိုမတ်လမေလာရမှာဆိုလို့ရှိရင်ဘုရားတို့
မုံရွာဓမ္မရံနေမကိုရိတာကျောင်းလိုက်ကြီးမှာအသက်16နှစ်ကနေအသက်30ကျော်လူငယ်အထူးတရားစကားမကြီးကိုဒါ9ချိန်မြောက်ကျင်းပပြုလုပ်ပေးသွားတော့မှာဖြစ်ပါတယ်နှစ်စဉ်နှစ်တိုင်းလည်းကလေး500 600 800လေးရှိတယ်နှစ်တိုင်းနှစ်တိုင်းကလေးတွေသင်ကြားပေးတယ်ဘာဖြစ်လို့စာရိတ္တပညာကြီးခိုင်မှာဘို့ဘာတွေခိုင်မှာဘို့လဲစာရိတ္တပညာကြီးခိုင်မှာဘို့ပါဗျာအဲ့လိုစာရိတ္တပညာကြီးခိုင်မှာတဲ့ကလေးတွေယနေ့လူငယ်နောင်ဝယ်လူကြီးတနေ့ဒီကလေးတွေဟာတို့ကိုပြန်အောင်ချုပ်မှာတို့တိုင်းတွေကိုပြန်အောင်ချုပ်မှာမလွဲမသွေယနေ့လူငယ်တွေရဲ့ပခုံးပေါ့ကိုတိုင်းပြည်ရဲ့အာဏာတွေအနိုင်ရမယ်တိုင်းပြည်ရဲ့လုပ်ပိုင်ခွင့်တွေခရီးမပေးချင်လဲပေးပေးချင်လဲပေးပါတယ်လို့ကနေ့လူကြီးအားလုံးပေးမှာမလွဲမသွေကလေးတွေကိုပေးရတော့မယ်ရှင်းလားကိုယ်တိုင်းအနာကလှပါလေယနေ့ပိဿုမှန်ရှိနေတဲ့ကလေးတွေကိုစရိတ္တပညာမြန်မာအောင်သင်ပေးကြဖို့မလုံလလို့သလားရေပါဘုရားဒါကြောင့်ကလေးကိုစရိတ္တပညာသင်ပေးတာတိုင်းပြည်ကိုချစ်လွန်းလို့တိုင်းပြည်ကိုချစ်ရင်လူငယ်တွေကိုလေးစားပါတိုင်းပြည်ကိုချစ်ရင်လူငယ်တွေကိုလေးစားပါလူငယ်တွေကိုလေးစားပါအလေးပြုမရမပြောတာမဟုတ်ဘူးဒီကလေးတွေရဲ့နှလုံးသားတွေကိုစရိတ္တပညာကောင်းအောင်လုပ်ပေးရမှာရှင်းမလားရှင်းပါတယ်ကိုက်ဖို့ခိုက်ဖို့သတ်ဖို့အာဃာတရီလက်ချားသက်လက်သားချေဖို့ဒါတွေသာသင်ပေးနေတိုင်းပြည်ကဘယ်တော့မှလှပမှာမဟုတ်ဘယ်တော့မှလည်းငြိမ်းချမ်းအစ်စ်မှန်ရမှာမဟုတ်ဘူးရှင်းလားရှင်းလားရှင်းပါဗျာတိုင်းပြည်ငြိမ်းချမ်းနဲ့စစ်မှန်တဲ့ငြိမ်းချမ်းမှုရတ္တကိုလိုချင်ရင်ကလေးတွေကိုဘာကောင်းအောင်လုပ်ပေးရမလဲဒါပဲဟိုမကြီးကလေးအရွယ်ရောက်လာပြီအာစောက်တွေခဲတယ်နေစစ်မောက်တော့ဘူးနောက်ပါလေဖြစ်လာတယ်တော့အိုးကွက်ပကံသမိတ်အင်းကြီးလုံးကြီးခိုးလာပြီ။တန်းဒီဥပယရလဲဒီတမိတ်ပယရလဲဒီပစိုးပယရလဲဒီတစ်တယ်ပယရလဲမေးပါလားမမေးဘူးအမေမေးနေတယ်။နောက်တော့ဒီကလေးကအယုံရင့်လာတဲ့အခါကျတော့ဟောတိုင်းပြည်ဘာနာတက်ပေါက်ရော။တိုင်းပြည်ဘာနာတက်ပေါက်တဲ့အခါကျတော့မိရောမိတဲ့အခါကျတော့ပြေတန်းငွေနဲ့ပြေတန်းချသွားပြီ။နောက်ဆုံးတည်ရန်ကြတဲ့အကျဉ်းသားရဲ့အခွင့်အရေးရနောက်ဆုံးတာဘာဖြစ်ချင်လဲကလေးဘာဖြစ်ချင်လဲတာမင်းမင်းနဲ့တွေ့ချင်တယ်အားပေးစရာမယ်တွေ့စရာမယ်အမေကိုခေါ်ပေးအမေတွေ့တဲ့အခါကျတော့အမေကငိုတာပေါ့ငိုတော့ကလေးကအမေကိုကြည့်ပြီးတော့တာရဲ့အဖြစ်ဆိုးလိုက်လာဘာလဲညာလားပေါ့ငိုတာကလေးကအမေကိုတကြကြည့်မမေရငုံမလီပါနဲ့တိရကိစ္စလည်းပြီးပါမယားကျွန်တော်လေးတဲ့အမေပုံမှာမှားရင်းတာများရှိခဲ့ရင်ကျွန်တော်ကြိုတင်တော့မှကတော့ပါပဲနောက်ဆုံးအနေနဲ့ကျွန်တော်မမေကိုနမ်းပါရစေမမေရတန်တိုင်းနေကြတဲ့ကအမေကပါလိအပ်ပေးပါအပ်ပါတော့လည်းရထွက်လာပြီပေါ့ဗျာအဲ့ဒီမှာသားပြတဲ့လူကတခါတော့နေရက်ကိုကိုက်ဖြတ်တယ်။အမလီတော်အမလီစပလီတော်နားလိုက်တော့နားအမလီတော်အဖေကနေအားကဆက်တယ်။ဟဲ့မင်းဘလို့လုပ်လိုက်တာလဲ။တမင်းမင်းကမိုက်တက်ကောင်းမင်းဘလို့လုပ်လိုက်တာလဲ။တခါတော့ကလေးဝိုင်းချင်းကြမောင်းကြရိုက်ကြလိုက်ကြ။ခက်ပြီဒီပဲကလေးက။အဲ့ဒီတရင်ကရှင်မင်းစီပေါက်သွားတယ်။ရှင်မင်းကသိတယ်ဟာ။ဒါအကြောင်းကိစ္စတခုရှိတယ်။ဒီကလေးကိုရှင်းတော့သွင်းစေ။ရှင်းတော့သွင်းနိုင်တယ်။အမေကလည်းနေရကြီးကိုကရပတိစီလို့ပေါ့ဗျာ။ခန္ဓာကြီးနဲ့ရှင်းပြလူလေးမင်းကွာမင်းမကောင်းမှုဒုစရိုက်ဒုရာစီပါတယ်ချောင်းမင်းပြစ်ဒဏ်ကြလို့မင်းတေဒဏ်ခိုက်နေပြီလေ။ဘာဖြစ်လို့မင်းအမေကိုအခုလိုနေရက်ကိုက်ဖြတ်တာလဲ။ညတော်မင်းကြီးထားရင်လည်းနေပါမယ်။တိုက်ရင်လည်းအသေးခံပါ။ကျွန်တော်အခုလိုဘဝရောက်သွားတာကျွန်တော်မင်းမေကိုကျွန်တော်မုန်းလို့လည်းမဟုတ်ဘူးကျွန်တော်မင်းမေလို့မင်းမေမျိုးတွေနောက်ထပ်လောကကြီးမှာပေါ်လာမှာကျွန်တော်စိုးရိမ်လို့လို့ပါလင်းစမ်းမအောင်ဘူးလေကျွန်တော်ငငယ်တော့ကမူလာရန်ចောင်းသားအွေမှာကျွန်တော်ခဲတန်းစာအုပ်ဘော်ပင်ပေတန်းကျွန်တော်လက်ဆော့တဲ့ခိုးတယ်အမေကျွန်တော်ဘာမှမပြောခဲ့စာအုပ်ပုံမှန်လည်းတည်တယ်ခဲတံပုံမှန်လည်းတည်ပေတံပုံမှန်လည်းအမေတည်တယ်အမေကျွန်တော်ကိုမဆုံးမခဲ့ဘူးအမေကျွန်တော်ကိုမပြောခဲ့ဘူးနောက်ကျွန်တော်အရွယ်လေးတော့ရောက်လာတယ်သ
ထမင်းနဲ့လုံးကြီးကျွန်တော်ခိုးတယ်အမေကျွန်တော်ကိုမဆုံးပါနဲ့ကျွန်တော်ဥက္ကမကန်နဲ့ခိုးတယ်ကျွန်တော်ကိုမမေမဆုံးပါနဲ့အခုကျွန်တော်တခိုးကြီးဘဝရောက်လို့တန်းမီပါနာဖောက်လို့ကျွန်တော်ဥတည်တန်ကြသွားပြီမမေကျွန်တော်ကိုတခါမှမဆုံးပါနဲ့ဒါကြောင့်မမေလို့တန်းသမီးပေါ်မှာလွဲမားသောအချစ်တွေနဲ့ချစ်တတ်တဲ့မမေမျိုးတွေလောကမှာနေပါပါစေ။တားသမီးကိုအချစ်စစ်နဲ့တကယ်ချစ်တတ်တဲ့ဖေဖေလေးမမေလေးလောကမှာပေါ်ထွန်းပါစေဆိုတဲ့အတိတ်နဲ့အမေရဲ့နေရက်ကိုကျွန်တော်ကြိုက်ဖြတ်လိုက်ခြင်းကအမေကိုမုံလို့မပါဘူး။မင်းလေးလို့မမေမျိုးနောက်ထပ်မပေါ်ဘူး။ဒီတဲ့ကောင်းတဲ့မမေလေးလောကမှာပေါ်ထွန်းပါစေဖို့ကျွန်တော်နေရက်ကိုကြိုက်ဖြတ်လိုက်ခြင်းပါလေ။မမေတားဟုတ်ခွလပါအမေကိုထိုင်ကြတော့အရှင်မင်းကြီးကျွန်တော်ကိုတတ်လို့ကတတ်လို့ရပါပြီမင်းကြီးစဉ်းစားတယ်လူဆိုတာထာဝရမှားနေမှာမဟုတ်ဘူးရှင်းပါရှင်းလားရှင်းပါရဲ့ဗျာဒီလိုလူငယ်တွေကိုတတ်လိုက်လို့တိုင်းပြည်တိုးတက်သွားမလားတိုင်းပြည်ငြိမ်းချမ်းသွားမလားဒါစဉ်းစားပြီးရှင်းပြေဒီလိုလူငယ်တွေကိုပညာဘေးအနေနဲ့သာထားပြီးတော့မှစရိတ်တပညာကောင်းအောင်များလုပ်ပေးလိုက်ရင်တိုင်းပြည်အတွက်တံပိုးဘယ်လောက်ရှိမလဲရှင်မြင်စဉ်းစားပြီစဉ်းစားဖို့မလုပ်လားလို့သလားဟဲ့ပါဗျာဒါကြောင့်တားသမီးကိုတကယ်ချစ်ရင်တို့အားလုံးတို့တော်ကောင်းလို့အလုံးမလိုက်ပါနဲ့ဆုံးမသနာကိုဘာလို့ရမလဲဆုံးမပါဗျာဒါကြောင့်မလို့ငယ်စဉ်ကာလကမိဘတို့တတ်မှန်သင်ဒါကြောင့်မလို့ဓမ္မေနဗုဒ္ဓံပောတန်တိတေနမတာမိမတလီမတလီသားသမီးကိုဓမ္မနဲ့အညီမကောင်းမေတ္တာကောင်းရာညွန်လာအတတ်သည်သည်ပြဝေနည်းယေထိညာချင်းလည်းဝင်ငါင်ဖခင်မေရုတာမိဘဝတ္တရားကြီးပေါ်နေတဲ့မိခင်ဖခင်တို့ငါတရားမင်းကြီးကရှိခိုးတယ်သားသမီးတွေကိုမပြတ်တမ်းဆုံးမသွန်တဲ့ဩဝါဒပေးနေတဲ့မိဘတွေကိုငါတရားမင်းကြီးကရှိခိုးတယ်သားသမီးတွေကိုအချစ်စစ်နဲ့ချစ်တတ်တဲ့မိဘတွေကိုဘသူကရှိခိုးလဲ။ဒါကြောင့်ဗျာမင်းရှိခိုးတိုက်တဲ့ဖိဖိမေမေတွေပြည့်ကျင်လို့သားသမီးကိုအလွန်လိုက်ရမှလားဆုံးမတော်နေရ။ဆုံးမတော်နေရပါဗျာ။ဟဲ့ပြီးတော့လေမိဘကိုတရားနဲ့အညီပြုစုစောင့်ရှောက်ကျွေးမွေးနေတဲ့သားသမီးတိုင်းကိုငါတရားမင်းကြီးကရှိခိုးတယ်။ဟောစစ်စမ်းအပြတ်လှန်နော်မိဘကိုယေရှုဆက်နေတဲ့သားသမီးတွေကိုဘယ်သူကရှိခိုးလဲ။ဓမ္မေနရှိခိုးပါတယ်ဗျာ။အဲ့တော့ဓမ္မေနတရားသဖြင့်ဒါကြောင့်မိဘကိုယေရှုဆက်တယ်ဆိုတာဘယ်လိုလဲ။သစ္စာမသိသေးတဲ့မိဘကိုသစ္စာသိအောင်။ဝိပဿနာမရှိခြင်းနဲ့မိဘကိုဝိပဿနာရှိခြင်းအောင်။ယုံနံမသိတဲ့မိဘကိုယုံနံသိအောင်။မိစ္ဆာတိတ်တိအယူရှိနေတဲ့မိဘတွေကိုသမားဒိဋ္ဌိအမြဲတမ်းမျက်လုံးရသွားအောင်တချို့မိဘတွေဘာမှသိကြဘူးယောသားစွာနဲ့ဓာတ်တွေလက်တွေချက်တွေကွန်ရင်ဥတ္တဝလက်ချက်မိဆက်ပါမဟာရိရှနာစသည်အပြင်ဒီလုံးဟိုတရဏဂုံပျက်စီးမဲ့မှားရင်းနဲ့ကိုးကွယ်စရာတွေကိုးကွယ်တာတွေမရှိလားရှိပါဗျာကွန်တို့လူငယ်လေးတွေကအာကဉ္ဉဝရိယတွေနဲ့စူးစမ်းကြတယ်ခင်အမြင်တွေလည်းရှိကြတယ်အဲ့တော့မိမိရရှိနေတာခင်အမြင်နဲ့မမေဒါတလုံးမဟုတ်တော့ဖဖေဒါတလုံးမဟုတ်တော့အကြောင်းရဲ့အကျိုးရဲ့အကောင်းရဲ့အဆိုးရဲ့ဟုတ်တယ်မဟုတ်တယ်မှန်တယ်မမှန်တယ်အကျိုးရှိမရှိစစ်စစ်ဝေဖန်ပြီးတော့မိဘကိုပြောပြခြင်းတော့မဟုတ်ဘူး။အော်ကိုပြောတဲ့စကားမိဘကိုသွားပြန်မိဘကအစွဲကជីជីဆိုတော့ကဲလေကိုမြန်အဲ့ဒီလိုမိဘကိုအယူမှန်အောင်ဒိဋ္ဌိအယူတွေပြောက်အရာရာအကြောင်းအကျိုးပဲအရာရာပါလေအကြောင်းပါဗျာအကြောင်းဒီအကျိုးတည်ပေါင်းလိုက်တော့ပေးစားတော့ပါအောင်နေတဲ့တုတ်တက်ကအလုံးလားအချောင်းချူလာရဲ့သာဓုပါဗျာစိရချမ်းသာတပါဝါတွေးကြုံနေကြလူတိုင်းပဲကောင်းဆုံးနဲ့တန်းအဆုံးတွေ့လို့တလဲစီလဲအမြင်နေလောကရန်ကျုံမပြုံစရာဘောမတုံစမ်းနဲ့စိတ်ခိုင်းသေးတဲ့အဲ့တော့မိဘကိုအမြင်မှန်မျက်လုံးပြရအောင်ကိုကမဟောပေးနိုင်ရင်တော့ဟောပေးနိုင်တဲ့ဆရာသမားတွေထမမအနန်းချင်းတရားစကားမဝင်ခြင်းနဲ့မိဘကိုတရားစကားနေဝင်ခြင်းလာအောင်ယုံနံမသိတဲ့မိဘကိုယုံနံသိလာအောင်အကြောင်းအကျိုးမသိတဲ့မိဘကိုအကြောင်းအကျိုးသိလာအောင်ဂျွ
ကျိုးစားဆောင်ရွက်ပေးခြင်းသည်မိဘကိုဘာလုပ်နေတာလဲကျေးဇူးဆက်နေတာဟဲ့မိဘကိုဘာလုပ်နေလဲကျေးဇူးဆက်နေပါဗျာဆွေငွေရနာဥစ္စာပဲစီမမီးတမီးရတဲ့လက်ကလေးတက်ကလေးကအမေကိုဥတုပြကြရတာပါနော်အဲ့ဒါသာသမီးရဲ့ဝတရားတလတသိမ့်မကလို့တလဆယ်သိမ့်မကလို့တလသိမ့်တရားပဲထိုင်ကြတော့အဲ့ဒါဝတရားကျေးဇူးဆက်တာမဟုတ်ဘူးရှင်းလို့ရှင်းရလားယေရှုဆက်တယ်ဆိုတာမိဘကိုစိတ်ချမ်းသာအောင်ထားတဲ့သံဃာမင်းမိဘသစ္စာမသိတာကိုသစ္စာသိအောင်မိဘတရားအမတုချင်တာကိုတရားအထုတ်ချင်အောင်မိဘမိစ္ဆာဒိဋ္ဌိဖြစ်နေတာကိုတမာဒိဋ္ဌိဖြစ်အောင်ကြိုးစားဆောင်ရွက်ပေးနိုင်အဲ့ဒါမိဘကိုဘာလို့တားလဲယေရှုပါဗျာအဲ့လိုမိဘကိုယေရှုဆက်တဲ့သံဃာမင်းတွေကိုငါတရားမင်းကရှိခိုးတာမိဘကိုကျေးဇူးဆက်နေတဲ့သာသမီတွေကိုဘယ်သူရှိခိုးလဲ။သာမီးရှိခိုးပါဗျာ။သာသမီတွေကိုတရားနဲ့အညီတွင်တွင်ဩဝါဒဆုံးမပေးနေတဲ့မိဘတွေကိုဘယ်သူရှိခိုးလဲ။သာမီးရှိခိုးပါဗျာ။ကရဏဂုံသုံးပါတည်နေတဲ့ပုဂ္ဂိုလ်တွေကိုဘယ်သူကရှိခိုးလဲ။သာမီးရှိခိုးပါဗျာ။ကုသိုလ်ကောင်းမှုမပြတ်တမ်းပြုနေတဲ့ပုဂ္ဂိုလ်တွေကိုဘယ်သူရှိခိုးလဲ။သာမီးရှိခိုးပါဗျာ။ဥပါဒကကုန်ရထိုက်တဲ့ပုဂ္ဂိုလ်တွေကိုဘယ်သူရှိခိုးလဲ။သာမီးရှိခိုးပါဗျာ။နောက်ဆုံးအနုပါဏဏကုသလနာဩမာဒယဝယမောအနုပါဏဏတတန္တရာလုံးကမရာဘူးဖြစ်တဲ့ကုသလနာကုသောတရားကိုဩမာဒယဖြစ်ပေါ်လာအောင်ဝယမောကျူးသားလက်ကျန်သမဖယားစကားကိုလိုက်နာပွားပြီးတော့မှဟိုးတတန္တရာလုံးကမရဘူးသူရဲ့ကုသိုလ်ကိုရအောင်ကြိုးစားနေတဲ့ပုဂ္ဂိုလ်ကိုငါတရားမင်းကြီးကရှိခိုးတယ်။ယောဂီတို့ပုံပုံတို့တို့တရာကောင်းတို့တတန္တရာလုံးကမရဘူးသူရဲ့ကုသိုလ်ကဘယ်ကုသိုလ်လဲလို့မေးရင်မဲ့ကုသိုလ်ဘယ်ကုသိုလ်လဲ?မဲ့ကုသိုလ်ပါဗျာ။ပြန်ပြောဘယ်ကုသိုလ်လဲ?မဲ့ကုသိုလ်ပါဗျာ။ဟောမဲ့ကုသိုလ်ဆိုတာဆုတောင်းနဲ့ရမလား?ရပါဗျာ။ဖယားတဲ့ကြောင်းဆောက်ယုံနဲ့မရဘူးဆိုရင်ခန္ဓာပေါ်ပါရအောင်လို့ဒီအခုယောဂီတို့ဘုန်းတော်တရားဟောတရားနေတာခန္ဓာဘယ်နှပါအားလုံးကဘယ်ဘာသာဝင်ဘုန်းတော်ဘာသာဝင်ဆိုဘယ်သူစကားနားထောင်ဟဲ့ယောဂီတို့ဘုန်းဘုန်းတို့ကိုယ်ွယ်တဲ့မြတ်စွာဘုရားဗာတိပွင်ရေရပြောဗာတိပွင်အဲ့တော့ကိုယ်ွယ်တဲ့မြတ်စွာဘုရားမှာဗာတိပြီးပွင့်မှန်းတောင်မသိရင်ဟဲ့အဲ့ဒီဗုဒ္ဓဘာသာကိုခန့်ညံ့ညံ့ဗုဒ္ဓဘာသာဘာဗုဒ္ဓဘာသာခဏညံ့ဗုဒ္ဓဘာသာပါဗျာအဲ့လိုခဏညံ့ဗုဒ္ဓဘာသာတွေဒုက္ခဥဏ္ဏမှာရှိသလားရေမရှိပါဘူးဗျာမှန်မှန်လိမ်စားပွင့်ဟင်ဘုံမုန်းတို့1993ခုနှစ်ကတည်းကစပြီးတော့ဘုန်းကြီးတို့ဒီခေဥဏ္ဏမှာစတင်ပြီးတော့မှသာသနာပြုလာတာနှစ်စင်မပြတ်နှစ်စင်မပြတ်ဆိုသလိုပဲအခုအချိန်က2020ကိုရောက်လာပြီ1993ခုနှစ်ကတည်းက2000ဆိုတွေးကြည့်လိုက်စမ်းနှစ်ပေါင်းဘလောက်ရှိသွားလဲသင်္ချာပါတကူတို့ရေနှစ်ပေါင်းတော်တော်များခဲ့ဘုံဘုံအသက်25 26လောက်ကြတဲ့ကသာသနာဒီမှာသစ္စာတရားတွေဟောပေးနေတာအိုးဘုန်းကြီးတို့အာကျောင်းတက်ကျောင်းမှာကလေးကနော်အမေနဲ့ဟုတ်နော်အဲကျောင်းတက်ကျောင်းမှာကလေးအမေတို့ကစားနေဟုတ်လားနော်ဒီဘာဦးမြဆန်းတို့ဘုန်းကြီးတို့လည်းတကယ်တည်းကအာဘာဦးကျော်မြင့်တို့ဟုတ်လားဟေးအာဘာနင်းတို့အားလုံးပေါ့ဒီဘက်ကအဘဆန်းတို့နဲ့အားလို့ဒီကနေ့ဒီမှာရှိနေတဲ့ comedy လူချင်းမင်းနေတဲ့ဘုန်းကြီးတို့လက်တွဲသာသနာပြုလာ1993ခုနှစ်ကနေတော့ဒီကနေ့တိုင်အောင်သာသနာကိုကြည်ကြဲကြဲမြတ်ပြုနေတာဩအားလုံးသာသူတော်ကောင်းတို့ဘာတိစေခြင်းလို့ပါလဲသာသနာပြုလို့ပါဗျာဘုန်းတော်ဖယားရှင်ကိုရောမြတ်ကြည့်သည်ဗုဒ္ဓဘောဓိယံသူကိုယ်တိုင်လည်းဘာတိပွင့်သာသနာပြုပါဗျာဟောသူတော်ကောင်းတို့ဘုန်းဘုန်းတို့အားလုံးကိုလည်းဘာတိစေခြင်းလားသာသနာပြုပါဗျာဟာဘာဖြစ်လို့သစ္စာသိစေချင်တာလဲသစ္စာမသိရင်ခွေးဖြစ်မှာသစ္စာမသိရင်ဟောဘုရားကဘာလို့သစ္စာသိစေချင်တာလို့ခွေးဖြစ်မှာဆိုလို့ဘာဖြစ်မှာဆိုလို့ခွေးဖြစ်မှာဆိုလို့ပါဗျာဘုရားရှင်ကလည်းသစ္စာမသိအောင်ကခွေးဖြစ်သလားဗျာခွေးထက်ဆိုတဲ့ဘဝတော့ဖြစ်အောင်မယ်တော်ရရအကြောင်းကြားဘူးလားမကြားဘူးပါဗျာမကြားဘူးလည်းပြီးတာမပြောတော့ပါဘူးဟုတ်တယ်လေကြားဘူးနေမှာတော့ဘာလို့ပြောအချိန်ကုန်လားကြီးတာတော်ရရမတည်ခင်တော့ပါကြီးတော့တည်ပါဗျာတရေကြီးတရေကြီးတရေကြီးတော်ရရမတည်ခင်တော့ပါကြီးတော့တည်ပါဗျာတည်တော့ပါဖြစ်တည်
ွားပြီးလို့ခွေးပြစ်တာလေတိစ္ဆာမသိလို့ဘာမသိလို့တိစ္ဆာမသိလို့ပါဗျာဟင်သူ့မှာရှိတာကလည်းခန္ဓာမသမာပါဗျာခန္ဓာမှန်ရင်ဘာတိစ္ဆာပါဗျာဟာမဟုတ်ခြင်းလဲမဟုတ်ပါဘူးခန္ဓာခြင်းလဲမဟုတ်ပါဘူးခန္ဓာခြင်းလဲဘုရားမာယာတရားလားချမ်းသာလားဆင်းရဲသလားဆင်းရဲပါဗျာဆင်းရဲတာကဒုက္ခမန္တာကခန္ဓာကြီးကဘာတိစ္ဆာဒုက္ခတိစ္ဆာဟောဘာဖြစ်လို့ဒီကနာဒုက္ခသစ္စာပြောတယ်လေအခုတရားနာနေတာလေမကောင်းတဲ့အချိန်လားကောင်းတဲ့အချိန်လားဟုတ်ပါဘူးမကောင်းတဲ့လို့လားကောင်းတဲ့လို့လားဟုတ်ပါဘူးကောင်းတဲ့လို့လုံးနေတာတော့ခန္ဓာကိုယ်ကလေနားတယ်တုံတယ်ကျင်တယ်ကြိုက်တယ်ခဲတယ်ရတယ်အောင်တယ်ပူတယ်အေးတယ်လှုပ်တယ်ညင်တယ်တောင့်တယ်တင်းတယ်ခန္ဓာကမပြဘူးလားပြပါဘူးပြောတာလို့ရှိရင်တရားနာတာချမ်းသာလားဆင်းရဲလားဆင်းရဲပါဘူးဒီကနေ့ကနာထုတ်ခြင်းကြိုက်ကလေးများပေါ်လိုက်ရုပ်စွာသောယောဂရီရဲ့ခေါင်းလေးများကြိုက်ဘူးသလားကြိုက်ပါဗျာဒီကောင်းရှိရင်တော့ခေါင်းကြိုက်ပုံမှန်ပေါ့တပိတော်ကမွေးကလေးကခေါင်းကိုမပါတာဖျားဆိုရင်မဖြေနဲ့ဒုတ်တရာကောင်းတွေခေါင်းကြိုက်ဘူးသလားရဲ့ကြိုက်ပါဗျာဟောခေါင်းကြိုက်ဘူးလေဘာဖြစ်လို့ခေါင်းကြိုက်လဲခေါင်းကြိုက်ပါဗျာဒါဘောယောဂရီအမိကျင်ဘူးသလားကျင်ပါဟောဗျာအမိကျင်ဘူးသလားလို့ကျင်လည်းမကျင်ဘူးပေါ့အမိကျင်ဘူးသလားဆိုတော့ဟဲ့ဟဲ့ဟဲ့ဆိုတော့ကျင်ဘူးလားလို့လို့မကျင်ဘူးလားလို့လို့အမလေးတချို့ကအမိကျင်ဘူးသလားဆိုတော့တန်လျာမြောက်ဝင်သွားလာမယ်နောက်တောင်လှည့်ကြည့်ဟဲ့အမိကျင်ဘူးသလားဟဲ့ကျင်ပါဗျာဘာလို့မကျင်တာလဲကျင်ပါဗျာရှင်းတာမရှိတာဟိုးရောကလေးရဲ့အဲ့တော့ခေါင်းရှိတော့ခေါင်းကြိုက်တယ်ဟုတ်လားဟဲ့အမိမရှိတော့အမိမကျင်ဘူးအဲ့ဒီတိုင်းပဲခန္ဓာရှိရင်နှိပ်စက်ခံရမယ်ပြောပါလေကောင်းလေးများကြိုက်လိုက်ရင်ဘုရားကပါပြောတယ်လေဆိုဒုက္ခသာပိလနတောဒုက္ခသာဒုက္ခသစ္စာဤပိလနတောကိညာပုဂ္ဂိုလ်ကိုညာဓမ္မပဲအမြဲနှိပ်စက်တက်တဲ့အနေသဘောတည်း၎င်းဟောပရိသမီရာမဲ့ပါဠိတော်သစ္စာအမြဲ16ချက်ဒီဒုက္ခသစ္စာအနေရဲ့နံပါတ်1ပိလနတအနေတဲ့ဒုက္ခသာဒုက္ခသစ္စာဤခန္ဓာကြီးကဘာသစ္စာဒုက္ခသာဒုက္ခသစ္စာဤပိလနတောကိယာပုဂ္ဂိုလ်ကိုညာတမပဲအမြဲနှိပ်စက်တက်တဲ့အနေသဘောအတိ၎င်းခေါင်းကြီးများကြိုက်လာရင်ဘယ်လိုဆုံးပြတ်မယ်နှိပ်စက်ပြန်ပြီရဲရဲပြောနှိပ်စက်ပြန်ပြီဦးဘက်ကလေးများနာလာရင်တော့နှိပ်စက်ပြန်ပါလိမ့်နောက်ကျော်လေးများတက်လာရင်တော့နှိပ်စက်ပြန်ပါလိမ့်ခါလေးများနာလာရင်တော့နှိပ်စက်ပြန်ပါဒီခေါင်းလေးများကြိုက်ခဲလာရင်တော့နှိပ်စက်ပြန်ပါခြေတော်ကလေးများကျင်လာရင်တော့နှိပ်စက်ပြန်ပါတရားဟောင်းများကြားလာရင်တော့အဲ့လိုမလုံးနဲ့တူသူတို့လည်းသစ္စာတရားနဲ့ကျေးဇူးစားတယ်နှိမ့်တယ်ကဲမလုံးနဲ့တော့အချိန်တော်သွားဣဒ္ဓကြောင့်ခန္ဓာကရမနာရာထုံနိုင်ကျင်နာကြိုက်တာခဲတာဘယ်ဓမ္မလေးဘောလာဘောလာဘယ်လိုဆုံးပြတ်မယ်ဘယ်သူလဲနှိမ့်ဆက်ခံတာဟုတ်ဘယ်သူလဲနှိမ့်ဆက်ခံတာဒါကြောင့်မလို့အော်နှိမ့်ဆက်ခံရတဲ့ခန္ဓာကြီးကဘာသစ္စာနိစ္စဉာဏ်ပေတိရဉာဏ်သာဟဲ့ဘုရားနိစ္စခန္ဓာခန္ဓာလို့တိရကဧတမမဧသောဟမသမိဧသောမိအတ္တငါနာလိုက်တာငါကလိုက်တာငါခက်လိုက်တာငါအောင်လိုက်တာငါဆွဲဒိဋ္ဌိလာပါဦးမလားမရပါဘူးခန္ဓာပေါ်ပါရောက်လို့မရပါဘူးဘယ်သူပြောက်တာလဲဒိဋ္ဌိပါခန္ဓာဉာဏ်ရဒိဋ္ဌိပြပြောပါလေအလောခဏဉာဏ်ရအောင်ကြိုးစားနေတဲ့သစ္စာသိအောင်ကြိုးစားနေတဲ့ပုဂ္ဂိုလ်တွေကိုငါသကြာမင်းကြီးကရှ िख ိုးတာဟောဘယ်သူရှ िख ိုးတာဘာမင်းရှ िख ိုးပါဗျာအနာဘောပါရောက်လို့ဉာဏ်ရောက်ပါဗျာအဲ့တော့ခန္ဓာကိုဉာဏ်ရောက်တဲ့ပုဂ္ဂိုလ်သကြာမင်းကြီးကရှ िख ိုးတယ်ဟုတ်လားဟောဘုရားကလူလူကြီးပပဗုဒ္ဓနုလိုက်တာလေယူရဲ့လို့တောင်းစားနေရတဲ့ပေါ်မှာမွဲလိုက်တာကတောင်းစားနေရတနေ့တောင်းစားမယ်ဆိုတော့တွေ့တော့ဟောမှပြိတ္တတွေအုံးအုံးလို့ဆိုတော့အော်ပြိတ္တတော့အများကြီးကျွေးတယ်မွေးတယ်ပြီးတယ်ပွဲပဲနေမှာပဲလူလူကြီးသောပါဘုရားတကယ်ခွက်ကလေးနဲ့သွားတော့ဟိုကြတော့ပြီးတဲ့ကံနဲ့ပွဲမဟုတ်ဖရာရဲ့တရားပွဲဟာဖရာရဲ့တရားပွဲပါလားဟိုရှာစားပွေစားတောင်းစားရတာတရားထဲနဲ့လည်းပြိမဲ့ကိစ္စမဟုတ်ဘူးကိုဘိုးဘေးဘေးဘေးပေါ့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 ပေပေမေမေလက်တဲ့ကလေးကရှာပွေရုံကံမိလာခဲ့တာငါအလဲပြီးတော့ငါသားတွေ25ရဲ့သားသမီးတွေရှာကြပွေကြရုံကြကန်ကြရအောင်မယ်
ပရိယေတနာဒုက္ခခန္ဓာရှိရှာစားဖွေစားတဲ့ဒုက္ခလူတိုင်းကင်းလို့ရပါမလားမရပါဘူးဗျာမွေးလာရှာစားနာပြာဩသိတဲ့ပြောပြပါလေမွေးလာရှာစားနာပြာဩသိတဲ့ဒါနိယမလမ်းစဉ်ကြီးနော်မရပါဘူးအဲ့တော့တရားထဲလည်းပြိမဲ့ကိစ္စမဟုတ်ဘူးဘာရေးသမီးစီဝါရေးသာတရားထဲတစ်ချိန်နဲ့ပြိတဲ့ကိစ္စဟုတ်ရဲ့လားဟုတ်ပါဘူးဗျာဒီကနေ့ငါရှာမစားခြင်းနဲ့ဖယားရဲ့တရားပွဲကအခါခါလားအများနဲ့ကြုံတာမဟုတ်ဘူးကဲဖယားနဲ့တရားပွဲနဲ့ကြုံတော့ငါတရားနာမယ်ဆိုတော့မှတရားဝင်တာဘယ်လူလိုက်ကြလဲရွယ်လို့တောင်းဆန်ကွာဘယ်လိုရှင်းတာတရားနာနိုင်မလဲဟိုးမန်တရပြိတ္တရအစွန်ပြားပေါ့ယုတ်လူရဲ့အဲ့ဒီမှာတောင်းဝင်ထောင်းလို့မတက်ရက်ကလေးနဲ့ပေါ့အဲ့ဒီမှာတရားနာနေတာနိမိကပဲတရားနာနာဝေဝေကပဲတရားနာနာပရိသတ်အလယ်ကပဲတရားနာနာကျိတ်တဲ့နေရာကတရားနာအဓိကတော့ခန္ဓာပေါ်ပါရောက်ဖို့ပါရောက်ပါဗျာဟောတယ်ဆရာသမားကလည်းခန္ဓာပေါ်ပါရောက်အောင်ဟောမယ်ပါရောက်ပါဗျာနာယူတဲ့ပရိသတ်တွေကလည်းခန္ဓာပေါ်ပါရောက်အောင်နာရမယ်ပါရောက်ပါဗျာဟောနိဗ္ဗာန်စော်တွေကအချိန်ညာတယ်ဓမ္မရံဒီဆရာတော်ဘယ်ရောက်ချောင်းတရားဟောမှာအင်းကြီးခန္ဓာအင်းကြီးနိဗ္ဗာန်တိခန္ဓာပရိပတ္တေဝတိနိဗ္ဗာန်နိဗ္ဗာန်ရောက်ကြောင်းတရားမှန်ရင်ခန္ဓာပေါ်ဘာရောက်အောင်ဟောရမယ်နိဗ္ဗာန်ရောက်ကြောင်းမှန်ရင်ခန္ဓာပေါ်ဘာရောက်ဟောအခုဘုလူကြီးသုဘဗုဒ္ဓမှာလည်းခန္ဓာမတပါဘုရားတော်ကောင်းနေမှာလည်းခန္ဓာမတပါဘုရားဆရာပြားကလည်းတရားဟောတော့ဘာကြည့်ဟောဘာဘောခန္ဓာကြီးဟောမှာဘောဘာကြီးဟောခန္ဓာကြီးဟောပါဗျာသစ္စာကဗမာရှိခန္ဓာကြီးဟောပါဗျာခန္ဓာကြီးကဘာသစ္စာဘုရားသစ္စာပါဗျာဘုတရားနာတာမကောင်းတဲ့ချိန်လားကောင်းတဲ့ချိန်ကောင်းတဲ့ချိန်ပါဗျာမကောင်းတဲ့လူလားကောင်းတဲ့လူလားကောင်းတဲ့လူပါဗျာဒါကနေ့တရားပွဲအစနေ့ဆိုတော့ဝေယဝဆာနဲ့စက်ဒီစင်ရတာနဲ့ပြင်ရတာနဲ့ဆိုတော့ဘုန်းကြီးအချိန်လေးကိုနည်းနည်းလေးနောက်ချတော့ပြေးတယ်ဒါတော့ပရိသတ်ကသိဇွဲလုံးလားဝိရိယရှိတယ်ဆယ်လုံးလာဝရိယကျတော့ဘုရားရာသီဥတ္တရကအေးတော့ဘာပဲပြောပြောပါလိမ့်ဆိုတော့ခဏိပထမအောင်ဆုံးနေ့မှာဝေယဝဆာလေးဆောင်ရတဲ့ပုဂ္ဂိုလ်တွေတရားလေးနည်းနည်းအခြေလေးနဲ့နောက်ချပြီးမှ၈နိုင်လောက်တက်မယ်ဘုံဘုံဟောကလမ်းမိတ်လိုက်ကြတယ်ကွာဘုန်းကြီးကရေဦးရှိတယ်ဒီမှာပြိတက်ကပြည့်နေပြီတော်တော်အားနာသွားတယ်ဩခြေစံဒုက္ခုနေသူနေသားတို့ကဓမ္မတွေဘလောက်သစ္စာတရားခန္ဓာကြောင့်တရားဝိပဿနာတရားတွေပေါ့ဘလောက်နှစ်တန်ချလဲတံမိုးရှိလိုက်ချလဲဘလောက်ဒီသစ္စာတရားတွေနိုင်ယူခြင်းလိုက်ကြလဲဆိုတာဒါတက်တယ်ပြောင်းလာပြလိုက်လားမနေ့ပြန်ကြရင်တော့ယောဂလူမနေ့ပြန်9နာရီလောက်တရားစပိအစီအပြေမှာပြပါဗျာအလုံးလေးဘာလို့လဲဆရာတူတူကလည်းပြည့်အေးတော့လေနော်ညနေလေးအေးလေးညနေလေးအေးလေးဖြစ်မှာဆိုလို့နေ့ပြန်ကြရင်ခဏနာရီလဲ9နာရီပါဗျာဒါကြတော့9နာရီတရားစပိမယ်ဟုတ်လားနော်မနေ့ပြန်လဲ9နာရီတပတ်ခါလဲ9နာရီမှာပုံမှန်တရားစပေးပါမယ်ဟုတ်လားနော်အေးဒါကြီးဒုအားလို့ဆိုတော့ဒီလောက်ဇွဲလုံးလောက်ရနေဖို့မရောက်ခင်ကကျွတ်ပြီးပြီးတော့မှနေရာယူထိုင်နိုင်ရတာခန္ဓာကိုယ်ရဲ့မှတရားနာနေနားတယ်တုံ့နဲ့ခြင်းနဲ့ကြိုက်တယ်ခဲ့တယ်ရတယ်အောင်နဲ့ပူတယ်အေးတယ်လွတ်တဲ့ခြင်းနဲ့တောက်နေတဲ့နဲ့ခန္ဓာကမပြောင်းဘူးလားနားတုံ့ခြင်းကြိုက်ခဲ့လေးပေါ်လာရင်နေရတယ်လားချမ်းသာလားဆင်းရဲဆင်းရဲပါဗျာဆင်းရဲတယ်ဆိုတော့ကနှိမ့်ချင်းမြောက်ခံလားနှိမ့်ဆက်ခံခန္ဓာကအောင့်မနဲ့ပေါ်လာရင်ဘယ်လိုဆက်မြတ်မလဲနှိမ့်ဆက်ပါဘုရားနာပါလေးပေါ်လာရင်နှိမ့်ဆက်ပါချင်းနာလေးပေါ်လာရင်နှိမ့်ဆက်ပါဘုရားဘုသူလည်းနှိမ့်ဆက်ခံနှိမ့်ဆက်ခံနေရတဲ့ခန္ဓာကြီးကဘာသစ္စာဘုရားသစ္စာပါဘုရားနှိမ့်ဆက်ပြန်ပြီးသိတဲ့ဉာဏ်ကဘုရားသစ္စာပါဘုရားဘုသူလည်းနှိမ့်ဆက်ခံနှိမ့်ဆက်ခန္ဓာလို့ဒီကရကငါနာလိုက်တာငါအောင့်လိုက်တာငါကျင်လိုက်တာငါကြက်လိုက်တာငါဆွဲတိတိလာပါအောင်လားဘုရားဘုရားဘုရားခန္ဓာပေါ်ဘာရောက်လို့ဘုရားဘုရားဒီစက္ကန်ရယ်ခန္ဓာကြီးကဘာသစ္စာဘုရားသစ္စာဘုရားဒီစက္ကန်ပြန်ပြီးတိရဉဏ်လားဘုရားဘုရားဒီပါရတဲ့တိတိအစရှိတဲ့ကိလေသာတွေကသမုဒိယသစ္စာဘာသစ္စာလဲဘုရားသမုဒိယနိရောဓနိဗ္ဗာန်နံသမုဒိယသမုဒိယရောဤနိရောဓအချက်ချင်းသည်နိဗ္ဗာန်နံနိဗ္ဗာန်ဤဟိဒိဋ္ဌိသမုဒိယအစရှိတဲ့အတွင်ချုပ်ရခြင်းကသိရပြီဘာပါလဲနိဗ္ဗာန်တစ္ဆာဘဝဘာတစ္ဆာနိရောဓတစ္ဆာပါဗျာတစ္ဆာဘယ်နှချက်နိရောဓပါဗျာ
အဲ့ဒီသစ္စာလက်ချက်ဆက်တော့လူလူချင်းသုံးပါဘုရားသောတာပန်တည်တာပဲခန္ဓာဘောဘာရောက်လို့ခန္ဓာဘောပါဗျာဟောတဲ့မြတ်စွာဘုရားလည်းခန္ဓာဘောဘာရောက်အောင်ဟောခန္ဓာဘောပါဗျာနာယူတဲ့သုံးပါဘုရားအပါအဝင်ပရိသတ်ကလည်းခန္ဓာဘောဘာရောက်အောင်နာနာညာနာနုတာရိနာညာနာပေတန်တတညာနုတရတဟောတိဖယားလက်ထက်ကတရားဟောနိနဲ့ဖယားလက်ထက်ကတရားနာနိမှတ်သားဗျာဖယားလက်ထက်ကဖယားအရိယာသူတော်သားတို့တရားဟောပြီလို့ခန္ဓာပေါ်ဘာရောက်ဟောဖယားလက်ထက်ကပရိသတ်တွေတရားနာပြီဆိုရင်ခန္ဓာပေါ်ဘာရောက်နာနာကညာကနာကညာကညာကဒါဘယ်လက်ထက်တရားနာနေဟုတ်တယ်ဒါကြောင့်ခင်မေသူတိုင်းသစ္စာတရားကိုနာကြ၏ခင်မေသူတိုင်းဘာခစ်ကိုမိတာလဲဘုရားခစ်ကိုမိတာဗုဒ္ဓခစ်ကိုမိတဲ့သူတိုင်းသစ္စာတရားကိုနာကြ၏ဗုဒ္ဓခစ်ကိုမိတဲ့သူတိုင်းသစ္စာတရားကိုနာအားလုံးတော့ပါရဲ့လားပါပါရဲ့အဲ့မှာလူလူချင်းသောဘဗုဒ္ဓဩဖြစ်ပြမြင်မုံဆိုသစ္စာလေးချက်သာသောတာပန်ပြီးတော့ကုသခြင်းနဲ့တရားလေးကုသလာတဲ့တရားလေးဖယားကိုရှောက်ချင်တာဖယားရှောက်တဲ့အခါကျတော့အဲ့မှာဟိုပြိတ္တကလည်းသိပြီးနေကြတော့ဖယားကတိုးလာအဲအကြောင်းလိုက်ရှောက်တာပဲကောင်းပါတယ်လीဖယားကလည်းအကြောင်းတော့ကြွားသွားဒါနဲ့သူကလည်းနောက်ကလိုက်ဟိုးတရားမင်းကြီးကပန္တုကလာတင်ဟာဘယ်လိုများဖြစ်ပါလဲလူလဲကုန်နိုင်ကြည့်အမလေးပြပြပြလူလူကြီးသုဘဗုဒ္ဓတောရပါတီလို့ပါလားအရိယာနှလုံးသားကြီးဥပဒကဂုံကြီးထိုက်လို့ပါလားငါတုတရာတရားသွားအစမ်းကအောင်ပါပဲလေတရားမင်းကြီးကပုံနာရောင်ဆောင်ပြီးစင်းလာပုံနာရောင်ဆောင်ပြီးစင်းလာတော့ဟိုမင်းစိတ်မအောင်တနေချင်းအားလူလိုက်တာလဲယူဲလို့ပါလားဟုတ်တယ်လေဗျာသူကအတိတ်တော့ကသူများအပေါ်မှာနှိမ့်ဆက်ကလို့ညှင်းဆက်မှုပြောသူယောဂါဆိုယောဂဝေဒနာတွေထူပြောရလဲဆိုတာကအတိတ်ကကျွန်တော်ကသူများကိုနှိမ့်ဆက်ခဲ့တာလေတဲ့အတိတ်ကသူများကိုနှိမ့်ဆက်ခဲ့တာကအကျောင်းယောဂဝေဒနာထူရတာကအကျောင်းအကျိုးပေါ့ဗျာအင်းဗျာခင်ဗျာမွေးလိုက်တာလဲတောင်းစားနေဟုတ်တယ်ကျွန်တော်အတိတ်တုန်းကမလုံမတမပေးကံ၆ခန်းဥစ္စာဆိုစွန်ကျက်လေကုန်ပြုပါကုန်ကုန်လုံးကျွဲဝါလို့မရှိလို့မလို့မလို့လို့မရှိတဲ့လောကအတိုင်းကျွန်တော်အတိတ်ကဘာမှမလို့မတတ်နဲ့တော့ကျွန်တော်အခုဒီကွာမောရတာပေါ့ဗျာအချောင်းကျုပ်ပေါ့ဗျာအေးဗျာခမကြီးကလည်းကျွန်တော်မြင်မြင်ချင်းကျွန်တော်ညီကိုအရင်လိုသဘောထားပါလေဗျာအဲ့တော့ခမကိုလည်းကျွန်တော်ယောဂဝေဒနာလည်းပြောက်အောင်ကိုကုပေးမယ်စိတ်ရွှင်ကိုယန္တနာလက်ရစိတ်တက်လည်းခမပေးမယ်ဟာခမတဲ့သဘောကောင်းမှလားခမနဲ့ကျွန်တော်တစ်ခါမှလက်မမြင်ဘူးခမအဲ့လိုသဘောကောင်းနေတော့ခမချုပ်စီရပါလို့ကျွန်တော်ကျုပ်ဒီမောင်ကမင်းနဲ့တိုက်ချုပ်တောင်းစားနေရတာတော့ကျုပ်ဘာမှမရှိဘူးကပြခင်ဗျပါလို့ကျွန်တော်ဟိုတခြားတော့မဟုတ်ပါဘူးတဲ့ခင်ဗျားကိုပဲကလာအော်ကျုပ်တရားဝဲကလာတာတရားဝဲကလာတာအဲ့ဒါပြောချင်တာဗာပြောချင်တာအော်တခြားမဟုတ်ခင်ဗျားအခုတွေ့ခဲ့တဲ့ဖယားကိုလေဖယားမဟုတ်ဘူးလို့ပြောဖယားကိုပါတဲ့လေဖယားမဟုတ်ဘူးပြောခင်ဗျားအခုနာခဲ့ရတဲ့သစ္စာတရားဝိပဿနာတရားအဲ့ဒီခန္ဓာညာရောက်တရားတွေကိုနိဗ္ဗာန်ရောက်ချောင်းတရားမဟုတ်ဘူးလို့ပြော။ဟော။သစ္စာတရားဝိပဿနာတရားခန္ဓာညာတရားတွေကိုဗါတယ်လေ။နိဗ္ဗာန်ရောက်ချောင်းတရားမဟုတ်ဘူးလို့ပြော။ဗုဒ္ဓကအဝဏံဓမ္မကအဝဏံခမအခုတွေ့ခဲ့တဲ့ဖယားရဲ့ဒဂိတာကာဝကဆိုတဲ့သံဃာတော်တွေကိုအလကဥပြေကလုံးကြီးလက္ခဏာငံပတ်တွေလက္ခဏာအတုရောင်တွေလို့ခမပြောအဲ့ဒီသုံးပုံသောသကဗုဒ္ဓတာအဝဏ္ဏဓမ္မတာအဝဏ္ဏသံဃာတာအဝဏ္ဏယရဏမြတ်သုံးပါးနဲ့ပတ်သက်တဲ့ကိကျေးဇူးမဲ့ကဲတဲ့သကအဲ့ဒီသုံးပုံသောသကကိုသာပြောအဲ့ဒါခမကိုလက်အသေးတိုက်လက်ရှင်ယရဏတွေပြင်မယ်ယောဂဝရဏတွေကိုပြင်မယ်အဲ့လိုပြောလိုက်တော့ဟာပဲသုံးပါးဟုတ်လားဟာခင်ဗျားဘယ်လိုလဲခင်ဗျားချုပ်ကငမွေးအောင်ကျွန်တော်လူမွေးမဟုတ်ဘူးဗျကျွန်တော်ကသစ္စာတရားတွေနားကြတယ်ချုပ်စီမတရာတိလသုတ္တသာဂပညာဟိရိဟောတပ်ပါသူတော်ကောင်းယရနာဘယ်နှပါးဘယ်နှပါးဗျာကျွန်မှာသူတော်ကောင်းယရနာ9ပါးရှိတယ်
ခမားဗျာဘလို့လူလဲရိုးသူမရှက်မြင်သူရှက်ခမားတော့မသိဘူးခမားတန်ကြတော့ကျုပ်ရှက်တာခမားဗျာယရနာမြတ်တော်မကိုစော်ကားခိုင်းတယ်လို့ခမားဘလို့လူလဲခါနဲ့လက်ပြောက်ပြီးလိုက်တာအရိယာတွေလက်ပြောက်ပြီးဟန်ဆောင်မှုတွေကြွားကြတယ်နော်တရားမင်းကြီးကပုံသားရောင်ဆောင်လာတာဟုတ်ဗျာအဲ့ဒီမှာလက်ပြောက်လဲပြီးတော့ဖြတ်ဆုတ်တကားလဲပုံသားယုတ်ကြီးပြောက်လာတရားမင်းယုတ်ကြီးပေါ်လာအော်ဒကြလန်ပါတဲ့တော့ဟုတ်တယ်ကြာမင်းကသူ့ကိုလာလေလို့ပါတဲ့တော့ခင်ဗျားဗျာလက်တို့တနေကြာမင်းကြီးပြီတော့အဟောပါရဲ့ဗျာကျုပ်ညာယရဏမြတ်သုံးပါးကိုကျေသူလာပြီးတော့ညာခင်ဗျားဖြစ်စီတယ်ခင်ဗျားမလို့အဟောပါရဲ့ဟုတ်ပါဘူးတဲ့ခင်ဗျားရဲ့နှလုံးသားတဲ့ကတီကိန်းနေတဲ့တရဏကောအရိယာတွေရဲ့တရဏကောခင်ဗျားရဲ့အတိတ်တိလအတိတ်စိတ်တာအတိတ်ပညာခင်ဗျားရဲ့သစ္စာသိတဲ့ဉာဏ်ကိုကျွန်တော်ရိုသေလို့လို့လေးစားလို့လို့ကျွန်တော်အလေးအမြတ်ပြုကျင့်လို့လို့လာပြီးစမ်းသပ်မိတာပါဗျာဆိုတော့မှတရဏဂေါတုံးမာတိကိလို့အရိယဓမ္မတွေကိနေတဲ့လူမှုကြီးသုတ်ပဗုဒ္ဓကိုတရားမင်းကြီးကလက်ရရစ်ပြီးတော့လက်အုပ်ချီပူဇော်သွားတယ်ဗျာဘသူရဲ့ရှစ်ကိုခံရတာဘုရားရှိခိုးခံရတယ်ဘုရားရှိခိုးခံရတယ်ခန္ဓာပေါ်ပါရောက်လို့ဘုရားတို့ပါဗျာဘာတိလို့ပါလဲဘုရားတို့ပါဗျာအဲ့ဒါသစ္စာသိရင်ခန္ဓာညာရောက်တဲ့ပုဂ္ဂိုလ်ကဘသူရှိခိုးလဲဘုရားမင်းရှိခိုးခံလိုက်တဲ့ပုဂ္ဂိုလ်ရင်ပြည့်ကျင်တဲ့ဆိုရင်နေစဉ်နဲ့ညာခန္ဓာပေါ်ပါရောက်အောင်လို့ဘုရားတို့ပါဗျာဥဒ္ဓကောင်းမှုနေတိုင်းပြုရမယ်နော်ဘုရားတို့ပါဗျာဥပဒကဂုံကြီးထိုက်အောင်နေရမယ်မိဘနဲ့တကွာသားသမီးတွေကိုဓမ္မနဲ့အညီပြုစုစောင့်ရှောက်ကျွေးမွေးဆုံးမတော်မယ်ဩဝါဒပေးရမယ်ဟုတ်ပြီနော်ပြီးတဲ့အခါကျခန္ဓာပေါ်ဘာရောက်ရမယ်ဒီသင်္ဃာရတ္တနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုဘုသူကရှိခိုးလဲဒီကဟာတာပုညကရာကုလဝန္တောဥပဒကဓမ္မေနဗုဒ္ဓံဘောတန်တိဒေနမသာမိမန္တလိဒါကြောင့်မလို့တရားမင်းကြီးကမာတလိကိုတရားမယ်ငါတရားမင်းရှ िख ိုးထိုက်တဲ့ပုဂ္ဂိုလ်ဒီလိုလူတွေကိုငါရှ िख ိုးတာဒါကြောင့်ဒုတ္တရာကောင်းတဲ့ပစ္စုပန်တန္တရာလောကီလောကုတ္တရာအောင်မြင်တုတ်တဲ့ជីវာချမ်းသာတဲ့ငြိမ်းချမ်းရေးအစစ်ကိုရနိုင်တဲ့ပုဂ္ဂိုလ်တကယ့်ကိုဘဝငြိမ်းချမ်းရေးဘဝဓမ္မကိုပုံဖော်လိုတဲ့ပုဂ္ဂိုလ်မှန်ရင်တရားမင်းရှ िख ိုးတိုက်တဲ့သူတွေဖြစ်အောင်ကြိုးစားမယုံပွားများအတပိနေရကြပါစို့လို့တိုက်တွန်းရင်နိုင်စေသွားလို့တော်ကြအောင်စို့ဗျာကဲမိမိတို့နာချာမတာပွားများအတုတာလဲတရားဓမ္မများနဲ့တရားတရားသံဃာယရဏမြတ်သုံးပါးကိုပူဇော်ပြီး30ဘောတတ္တဝဝိနည်းရတယ်ဘောအမြတ်တန်ပြည့်ဝမယ်ဟုတ်ပြီနော်ကဲအာလိမာယာဣမာ